Kadeni nyamazi, lo zi wai chen jamazi. Ao iya nai shi jia gong do, wong chi nai na sa jia wala, be bong ta, nang da Tak dua. cawaru, Iya, ingin ini kating nyamazi, ingin toda kadeni nyamazi. Siye kadeni kating nyamazi, lo zi wai. Để cho mà gì à trẻ yên nay chỉ cha cũng có theo ngôn chính nên là sát cha và là nên là nên điểm mà ý cả đây nhìn nhà gì ở đó cả đây nhìn nhà mà gì xin nhé cả đây nhìn nhà mà gì lâu sinh quan ý chân cha mà gì à đi à đi à đi mấy sự áo lông mẹ nhìn mình là bà mấy sự áo lông mẹ xây chân là những người cha mà trên này pi sông cha mà gì mình là bà đi qua nè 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 đấy đi chơi luôn mà là cha là gì nó không sợ không nhà mình lắm ở vì ทีนี้เดี๋ยวมาไม่สวยมั้งโอ้ซาลินวีบีเมนวีบีเมนสุดาเมฉันนั่งรู้สึกได้งาสันนับไปเลยอ่ะอาจารย์ยาลีดูวายมีรอผีจามเนาะฉันนั่งมีเรื่องไม่กงลีดูเดี๋ยวมาไม่สวยมั้งวายมีผีจามมาเองเลยมาบ้างสิเนาะกูตีลาลีกูผีกูว่ากูตีลาด่าบาลีสีเลสุดาลีดูฉันนั่งเอ็กซ์เคลูยาเนาะมาเลยเดี๋ยวมาชิวน้องก็มาบุเอลูเลยเนาะเอออะไรฉันนี่มาสกรีนเลยแชร์ไปเหมือนมาไม่สวยงามจูซามิโร่จีจีกันแล้วมันยังอะไรอะไรเอาหน้าท้องฉันนี่มีเรื่องมีก็มองมาอายุนี้ใส่มิโร่ขี้จีบอ่ะเนาะเตี้ยวตะบอกขี้จีบอ่ะเนาะอะไรไม่รู้เลยเราไม่จีบไปไหมขนาดนี้บ้างนะฉันเอาสไลด์เดียวมียาละมียาเดียวเสียมียาเดียวเสียเออปอในยาเรามียาอะไรบ้างอันนี้วีลานี่วีโหลดดิ้งโหลดโอมีเยาวีมียาวีเสียโอเคครับมียาบาวีเสียโอเคป่ะตามนี้อ่ะที่เนี่ยหาดีดีป่ะเนาะมาตามไปต่อวิดีโจเดมาสาวดีละมาตานะที่ยาโหลดสังกัปปะละเสียที่ดียา theory ပဲเนาะအနောက်မှာတော့ဆက်ချက်ပါတယ်အရှိမှာတော့မပါဘူးเนาะအဲဓမ္မမရှိမြဲဒါလေးကိုတွေ့လားတိတိပိပါလားအမှတ်ဖွယ်များဆိုတာလေဒါလေးကကျွန်တော်တို့လေ့ကျင့်ပေးမယ်ဟာလေးမှတ်ဖွယ်များမတွေ့ပါဘူးအဲအခုဆို slide လေးတွေ့တာတွေ့တာတွေ့လားမတွေ့ပါဘူးမရောက်သေးဘူးလားကန္တာသတ္တဝါကိုသတ္တာတည်းဟုရောကြာအဲ့ဒီသဘောပါပဲရှိသေးတယ်ဆရာဟုတ်လားဒီပါတယ်ဆရာလိုင်းကြနေလို့ဖြစ်မယ်လိုင်းကြနေလို့ဖြစ်မယ်နော်ဆရာတွေ့တယ်ဆရာအဲဟုတ်ပြီအဲ့ဒါဆိုရင်တော့ကျွန်တော်မမာသေးဘူးလိုင်းကြနေလို့ဖြစ်မယ်နော်အဲ့ဒါပေမဲ့ဓမ္မမစ်ဆွေများမတွေ့တဲ့လူအဲလိုင်းနည်းနည်းလေးပြန်ကောင်းလာရင်ဓမ္မမစ်ဆွေများတက်လာနိုင်မယ်နော်အဲ့ကျွန်တော်အဲ့ဒါလေးကိုနည်းနည်းဝိုင်းပြီးတော့အာယုံစိုက်ပြီးတော့နားထောင်ကြည့်နော်ကျွန်တော်ဖတ်ပြလဲဖတ်ပြမယ်เออชื่อมาแล้วเปลี่ยนไปได้เนาะมีเนี่ยหลูว่าแล้วจี้ป่ะไม่มีแล้วน้าถองมาน้าถองพี่ก็โหกูกูตีด่าเราเลยเนี่ยเปลี่ยนผีจี้ป่ะเนาะเออหลูซูหลูกอง2မျိုးลงเนี่ยแตกอ๋องป้องแตกต่อเตียาเด้ตีจ่าสว่าผีพอปะไปป่ะเด้หลูซูหลูกอง2မျိုးลงเนี่ยแตกอ๋องป้องแตกต่อเตียาอะกองก็อโซอ2คู่ลงเนี่ยป่ะแตกอ๋องป้องแตกต่อเตียาสว่าบ่าวပြောด่าบาเลยသစ္စာတာဒနာစိတ်ဟုတ်တယ်တပါစိတ်တာဒနာကအစိုးရမှာလည်းရှင်တယ်အကောင်းထဲမှာလည်းရှင်တယ်ဟုတ်ပြီနော်အဲနောက်တစ်ခုကတပါစိတ်တာတစ်ခုတည်းမဟုတ်သူကတကယ်တကယ်ကြောင့်အညာတမန်နော်အညာတမန်စိတ်တိတ်လို့ပြောရမှာဓမ္မမစ်စင်ကနော်အညာတမန်ဆိုတာကောင်းဆိုးနဲ့တန်ခတ်တိုင်းငံတမန်အညာတိရတ္တဆိုတာကျွန်တော်ပြောဘူးတယ်လေဟုတ်တော့ဗကူစာပါလိရေးအညာတမန်စသုံးပါးလုံးဖြေရမယ်တပါစိတ်တာကကြတော့ तू က
အကောင်းနေအစိုးရထဲမှာသူကအကုန်ပါတယ်မှန်တယ်ဒါပေမဲ့အဲ့ထက်မှာတကိန်း6ပါးလုံးရောပြုံးပြုံးပါတယ်ဟုတ်တယ်မလားဓမ္မမစင်ဘူးသူပါကျင်လဲပါမယ်မပါကျင်လဲမပါဘူးလို့ပြောလို့လေဟုတ်တယ်နော်အဲဒါမို့အကောင်းဆုံးနှစ်ခုလုံးလိုက်တက်အောင်ပေါင်းတက်တော်ရာလို့ပေါ်ပြပါဆိုရင်အင်ညာတမန်စီတသိလို့ပြောပါနော်အဲ့မှာ6ပါးတော့ပါကျင်ပါမယ်မပါကျင်မပါဘူးဆိုတော့သူလုံးပြီးတော့ပြောပါတယ်အကောင်းဆုံးနဲ့တန်ခတိုင်းငန်းဆိုတော့သူတမန်အင်ညာတိရတကျွန်တော်ပြောပြီเนาะဟုတ်ပြီအဲ့ဒါလေးဒါရသလောက်လေးပေါ့တောပါစီတာဆိုလည်းနီးစက်တယ်ဒါပေမဲ့ပကိန်း6ပါးလည်းထည့်ပေးရမယ်เนาะဓမ္မမစင်များနောက်တစ်ခုကစေတနာကောင်းသည်စေတနာဆိုးသည်ဟုပြောဆိုကြရာဘယ်စေတနာသည်ကောင်းရင်ဘယ်စေတနာသည်ဆိုးပါသည်တဲ့ပြောတော့ကတော့စေတနာတစ်မျိုးပဲတင်လာတယ်เนาะဟုတ်လားဓမ္မမစင်များဟုတ်ပါရဲ့စေတနာကဘယ်ထဲမှာပါလဲမသိနော်စေတနာကတပ္ပစိတ်တာတာရဏဟုတ်တယ်ဟုတ်တယ်နော်တပ္ပစိတ်တွေမှာပါဆိုတော့သူကကောင်းတဲ့စေတနာလည်းမရှိနိုင်ဘူးလားရှိနိုင်ပါတယ်ကောင်းတဲ့စေတနာမရှိနိုင်ဘူးလားရှိနိုင်ပါတယ်သူကစေတနာဆိုတာကောင်းတာတစ်ခုပဲမှတ်ကြရတယ်တကယ်တော့မကောင်းတဲ့စေတနာရှိတာပေါ့မသိဘူးသူ့ကိုမကောင်းကြံလိုက်ရအောင်သူ့ကိုချေချိုးခံလိုက်ရအောင်ဟာသူ့ကိုကျွန်တော်တို့အခုခေတ်ပြောနေဆိုအချွန်နဲ့မားလိုက်တယ်အဲ့လိုမျိုးသူ့ကိုမကောင်းကြံလိုက်တယ်သူ့ကိုဒုက္ခရအောင်လုပ်လိုက်တယ်ဆိုတော့မကောင်းတဲ့စေတနာမဟုတ်ဘူးလားဟုတ်ပါဘူးအဲဒါကြောင့်စေတနာကောင်းတဲ့စေတနာဆိုးတဲ့ဟူပြောဆိုကြရာအဘယ်စေတနာဒီကောင်းသောစေတနာဖြစ်ဘယ်စေတနာဒီဆိုးသောစေတနာဖြစ်လဲဒီမှာကြည်ကုသိုလ်နဲ့ရှင်သောစေတနာဒီစေတနာကောင်းဖြစ်တယ်အကုသိုလ်နဲ့ရှင်တဲ့စေတနာဒီစေတနာဆိုးဖြစ်တယ်ဒါကိုသိတယ်လို့ရေးရမှာနော်သူတို့တွေကဒီတဲ့အခါမှာသူတို့ကဘယ်လောက်နားလဲလဲဆိုတာကိုကို့အသိနဲ့ကိုဖြေရမှာဒါမျိုးကြတော့တဲ့မိတာမဟုတ်ဘူးမမစင်များရဲ့အတွေးခေါ်လေးပါသူထည့်ပြီးရေးရတာဒါတကယ်ဆာမိုဘဲမေးခွန်းနေနော်ဓမ္မမစင်များဒါပေမဲ့အရင်စိတ်တက်မကြလဲဒါတွေကများများလေးလာရင်ပို့ပြီးတော့ဒီရာကိုဖြစ်တတ်တဲ့သဘောတရားလေးတွေနားလည်လာနိုင်မယ်နော်ပြန်နောက်တစ်ခုကနင်းစကားကိုငါယုံတယ်ဟုပြောဆိုကြရတယ်တဲ့ယုံ၌ဖြစ်သောစေတိတ်စေတိတ်ကိုအဓိကဖော်ပြပါယုံနာကိုဘာလို့ခေါ်လဲယုံနာနင်းစကားကိုငါယုံတယ်ဟုပြောတာယုံ၌ဖြစ်သောစေတသိက်ကိုတိကျစွာပေါ်ပြပါမင်းစကားကိုငါယုံတယ်လို့ပြောတာနော်တင်ညာစေတသိက်တဲ့အဲဟုတ်ပြီတယောက်ကတင်ညာစေတနေနောက်တယောက်ကဘယ်လိုဘယ်လိုဖြစ်ဦးလဲသိသိယုံလိုက်တယ်ဆိုတော့ तू ဘာလို့လိုက်တာလဲသူ့ပုံမှာသူ့ရဲ့အယူဆပုံမှာသိသိသုံးဖြတ်တာအောင်မရဘူးလားသုံးဖြတ်တာမရဘူးလားဒီမောက်ခဟုတ်ကဲ့ဒါပဲပြောလိုက်တော့မှဒီမောက်ကနော်မင်းစကားကိုငါယုံနေ trust ဖြစ်သွားတာလေဟုတ်တယ်မလားဒီမောက်ကဆုံးဖြတ်ချက်ရတယ်သူ့စကားပေါ်မှာထောက်ခံချက်ပေးလိုက်တာထောက်ခံချက်လိုက်ထောက်ခံလိုက်တယ်ဆုံးဖြတ်လိုက်တယ်ဆိုတော့အေးမင်းပြောတာကငါလက်ခံပါတယ်ကွာဆိုတော့သူ့ပေါ်မှာသူပြောတဲ့ဟာကိုဆုံးဖြတ်ချက်ချရတာဟုတ်တယ်မလားအကြောင်းမတခြားကျရင်တရားနဲ့မှတ်တယ်နော်တတ်တာနဲ့မှတ်တယ်တတ်တာကကျတော့ဘယ်ပေါ်မှာယုံလာလဲသူကအဲ့ဒါဖျားဖျားကိုယုံကြည်ယုံတာအဲ့ဒါကိုတတ်တာလို့ခေါ်တယ်တတ်တာနဲ့မှောင်းမယ်နော်ဒီကအဓိမောက်ခမင်းစကားကိုငါယုံတယ်အာယုံကိုဆုံးဖြတ်ချက်ချခြင်းတဘောတဲ့အဲဟုတ်တယ်ဒါကြောင့်မို့မင်းစကားကိုငါယုံတယ်ဆိုတာဆုံးဖြတ်ချက်ချတာမဟုတ်ဘူးလားဟုတ်ကဲ့ဟာဒါပြီအဲ့ဆိုရင်ဒါလေးလည်းသိထားနော်မသိလဲဒါဘာမှမဖြစ်ဘူးဒီမှာမင်းစင်များသိတဲ့သိတဲ့လောက်ပဲဖြေပါကျွန်တော်အများကြီးမမိပါဘူးနော်အဲအောက်မှာရေးထားတယ်ဣတိကစာပေကိုထက်တန်သောဉာဏ်အမြင်ဖြင့်အဲ့မှာထက်တန်သောလေးကိုမှတ်ထားနော်ဉာဏ်အမြင်ဖြင့်ဘယ်တကုကြိုးစားသင်ယူနေကြသူတို့ဤတဏ္ဍာန်၌ဖြစ်သောတရားအပတ်တကုကြိုးစားတယ်တဲ့ကြိုးစားတာဘာစစ်သေးသေးလဲဝိရိယဝိရိယစစ်သေးသေးတယ်ဘာမှမဆိုနော်အပတ်တကုကြိုးစားတယ်ဆိုအဲ့မေးခွန်းရဲ့ဟုတ်ကဲ့ဆရာအခုမေးခွန်းနေရဆရာဘယ်နားမှာဒီစာထဲမှာမပေါ်ဘူးမပါဘူးမပါပါဘူးကျွန်တော်မေးချင်တာဆရာသူပြောပြတာပေါ့ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ကျမတို့က connection မကောင်းတော့မမြင်ရတာဆရာကတော့ screen share ပေးနေတယ်ဟာတချို့တလေမမြင်ရအောင်မိုင်းဟုတ်တယ်ဟုတ်တယ်အဲ့ကြောင့်ကျွန်တော်လေးဟိုခေါ်ပေးတာဓမ္မမစီမှာနော်ကျွန်တော်တော့ခူးထားလိုက်တာပဲလက်ရည်နဲ့အော်ရတယ်ရတယ်ဟိုဟိုအရင်ကြီးနဲ့ဟိုပြန်မမခံနဲ့ကျွန်တော်လေးနောက်တစ်ပတ်ကျရင်ဒီဟာလေးကိုကျွန်တော် screen shot လေးပို့ပေးမယ်နော်ဟုတ်ဟုတ်ဘော်လို့ကျန်တယ်ဟာလေဒါမဟုတ်ဘူးแชร์လိုက်အဲ့ဒါလေးလက်လေးထောက်ပြီးတော့လေလက်လေးထောက်ပြီးတော့แชร์လိုက်လို့ရတယ်
ထားလေဓမ္မမိတ်ဆွေများဟိုအဲ့အတွက်ဘာမှចောင်းကြမနေနဲ့ဘာမှចောင်းကြမနေနဲ့ပြဿနာမရှိဘူးကျွန်တော်ပါဇက်လေးနဲ့ပြောတဲ့ဟာကိုပဲနားထောင်တယ်နော်ပြီးကိုယ့်ကိုလက်ဖြေကြည့်အဲကိုတည်တလောက်ပေါ့နော်အဲ့အတွက်ဟိုចောင်းကြမှုမရှိပါနော်ဒီဟုတ်ပြီကျွန်တော်ပြောမယ်နောက်တစ်ခုကျွန်တော်ဖတ်ပြမယ်နော်နိဗ္ဗာန်ကိုလိုချင်တာကုသိုလ်ကိုလိုချင်တာနောက်ပြီးရောပေးကမ်းလူတိုင်းပစ္စည်းလိုချင်မှုများသည်လောဘဟုတ်ပါသလားတဲ့အဘယ်တရားဖြစ်ပါသလဲဆန္ဒဆန္ဒဘုရားဆန္ဒဆန္ဒတော့ဘုရားတို့ကျင်တာလောဘမဟုတ်ပါဘူးတဲ့ကုသိုလ်ဆန္ဒတာဖြစ်တယ်เนาะဆန္ဒအမှန်ဖြစ်တယ်ဒါကိုတိတိလောက်လေးဒီမှာမစ်စင်များဖြေကြည့်တာဒါအန်စင်းလေးကွန်းလေးတွေဒီမှာမစ်စင်များဆောက်ဆင်မဆောက်ထွေးမှလည်းမပါဘူးเนาะဒါပေမဲ့ကျွန်တော်အခုသင်တဲ့အပိုင်းနဲ့ညီညွတ်တဲ့လေးကွန်းလေးတွေပါကျွန်တော်ဒီထက်ပိုပြီးတော့မမေ့ဘူးเนาะမိမိရဲ့စိတ်ကိုအကုသိုလ်ဖြစ်အောင်လှုပ်ဆောင်တော့အဓိကတရားခံစိတ်သိက်ကိုပြောပြmoha moha weza moha weza le dure weza ga raw chanaw lo bi de ma le ma raw ma pyo moha lo le pyo de da mae moha ta khu le la lobha moha moha ta ba kutala ta ta ba kutala ta ba moha moha mohino au bo no mohino au au ba le ta ma la eh moha le ma twin mae ma pa au la pai dwe long ba no ha bi အဲ့မဲ့မောဟပြောလဲရပါတယ်ဒီမမစင်များနော်သူကပြည်စုံအောင်ဖော်ပြလာတာလေးပါလုံးကဲနောက်တစ်ခုဖတ်ပြမယ်ဒီချာနားထောင်ပါလူမိုက်အားလုံးတို့ဤခေါင်းဆောင်ဘိုလ်ချုပ်ချင်းတွေတို့တော်တရားကိုတိကျစွာဖော်ပြပါလူမိုက်တွေရဲ့ခေါင်းဆောင်အနုတ္တပကုသိုလ်တွေရဲ့ခေါင်းဆောင်ဒိဋ္ဌိကအနုတ္တပလူမိုက်တွေရဲ့ခေါင်းဆောင်ဘုရားရှင်နဲ့တူတော့တရားဆိုတော့ဘာဖြစ်နိုင်လဲဆိုတော့အနုတ္တပဒေါသဟောဟိနောအုပ်ဆိုတော့တိရောပုမှန်ပါတကယ်တော့ तू ကမောဟပါပဲနော်မောဟပဲအနုတ္တပဆိုတာလည်းပါပဲဟုတ်တယ်မလားမောဟတယ်မလားဟုတ်အဲ့တော့ဟိရိဟောတပရဲ့စံချင်ဘက်တွေကအာဟိရိကအနုတ္တပလို့ပြောလို့ရဒါပေမဲ့ तू ကတော့ခေါင်းဆောင်လို့ပဲပြောတာနော်ခေါင်းဆောင်ဆိုတော့မောဟိနောအုပ်ထဲမှာမောဟခေါင်းဆောင်မဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါကြောင့်ခေါင်းဆောင်လို့သူကမေးတယ်အဲ့ဒါလိဒါဖန်တာလားမမစင်တာအကုသိုလ်ရဲ့ခေါင်းဆောင်ဆိုတော့ကျွန်တော်တို့မောဟကထိတ်ဆုံးရတယ်ဒါကြောင့်မို့မောဟစိတ္တသိပြောရင်ပုံမှန်ပါတယ်အဲမှားမှိုင်းလည်းမှတ်ထားပြီနော်ဒီထပ်ပြောပြမယ်အကုသိုလ်ဒုစရိုက်လုပ်ငန်းကိုအချက်ကြောင့်ကင်းစွာပြုလုပ်နေသောပုဂ္ဂိုလ်ဤတန်တန်၌ဖြစ်သောစိတ္တသိအဲ့မှာဗာမိတာလဲဆိုတော့အချက်ရဲ့အကြောင်းရဲ့ကိုကင်းအောင်လုပ်တာဟုတ်တယ်အရှက်ကြောင့်လည်းပြုလုပ်တယ်ဆိုရင်တော့ဟီရီဟောတပါလို့ပြောလိုက်ရတယ်ဒါကအရှက်ကြောင့်ကင်းစွာလို့ပြောရတယ်နော်ဒါကြောင့်မို့ကျွန်တော်အာဟီရီကအနုတပါဖြစ်ရတယ်ဟုတ်ပြီဒီမှာမစ်စင်မြကနာလေးနားထောင်ပေးပါတချို့မကြားမှကြားလို့နော်ဥပုံဆောင်တရားနာဘွားမှာကိုရဲမရှက်မချောက်ရှင်ဟာဟီရီကအနုတပါကိုသိနေတာလားတဲ့ဥပုသ္စာတရားနာသွားပါဘူးအချက်မချောက်ချင်ဘူးအာဟိရိကအနုတ္တပဟုဆိုတင်တာလားတဲ့အချင်းပြပါတဲ့မကောင်းအချက်ကြောင့်ဆိုတင်ဆိုတင်ပါအဲ့တော့မဆိုတင်ပါဘူးဆိုတင်ပါရီစီပေးရတော့ပါနော်ဆိုတင်ပါတောင်းတတ်ပေးရမယ်သူဘာကြောင့်မဆိုတင်တာလဲအာဟိရိကအနုတ္တပဆိုပါမကောင်းမှုဒူးစရိုက်တွေမကောင်းမှုဒူးစရိုက်ကိုမရှိတာမှာအာဟိရိကပါဆိုတာအဲအဲ့လိုမျိုးကိုယ့်ရဲ့အသိလေးနဲ့ပြန်ဖြည့်ပြီးဒီမှာရေးထားတယ်ဗာရေးတယ်ဆိုတော့ကုသိုလ်အကုသိုလ်ဒူးစရိုက်ကိုမရှက်မချပြုလုပ်ခြင်းကိုသာအာဟိရိကအနုတ္တပကိုသူတော်ကြောင့်ဥပုံဆောင်တရားနာသွားမှာကိုမရှက်မချခြင်းကိုအာဟိရိကအနုတ္တပဟုသူတဲ့ပါဟုတ်ပြီနော်မမစင်မအဲ့မှာမိုက်တယောက်ကတယောက်ကမိုက်ကလေးလေးဝင်နေတယ်ဓမ္မမစင်မအပန်အနောက်ဆက်ဖြစ်တယ်ရက်ခံနေတယ်ဟဲ့ခဏလေးနော်အဲဟုတ်ပြီနော်အားစပူချာပြီနော်အားဆိုရင်ဓမ္မမစင်မဖြည့်တတ်ပြီနော်ဖြည့်တတ်ပါပြီပြန်ဖြည့်လို့ရတယ်ဟုတ်ပြီနောက်တစ်ခုသွားမယ်မိတ်ဆွေတဦးဤနိုင်တလုံးကိုတဲ့အလစ်တုတ်ပြီးကမှမမှန်းလီစွာဟုနောင်နာရခြင်းဒီဘယ်စေတသိက်ဖြစ်ပါသလဲ
ကိုယ်စားစီတဲ့တိတ်ကိုယ်စားကိုယ်စားကိုယ်စားသူကအဘယ်စစ်တိတ်လဲလို့ပြောရင်သူကဘယ်စစ်တိတ်လဲလို့ပြောရင်ကိုယ်စစ်တိတ်ဆိုတာဟုတ်စစ်တိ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 တ်
ခဏလေးပါနော်တမမိတ်ဆွေများခဏလေးနော်ဟုတ်ကဲ့ဟုတ်ကဲ့မိတ်ရှိပါ Yeah Okay ဟလာဟွာလေးခါတိုင်းဝင်နေဟာနေပဲဝင်တိုင်းလို့မရဘူးလားဟလာဟလာခဏလေးခဏလေးနော်ဟုတ်နေစက်နေကြလို့ဒီမမမစ်ဆိုရင်ခဏလေးပါနော်ဟယ်လိုအော်ခဏလေးအော်ဟော်ပီဟော်ပီကျွန်တော်အဆက်လုပ်ပေးမယ်ခဏလေးနော်အမနော်ဟာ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 မမစ်ဆီမတ် sorry ပါနော်ကျွန်တော်ကအက်ဒမစ်လောက်ရတဲ့လူဆိုဖြစ်နေလို့အက်ဒမစ်လောက်ရတယ်ဆိုတော့ကျွန်တော်ဒီမှာ slide ကိုပြနေတဲ့အချိန်မှာတို့ကကျွန်တော်ကိုဝင်မှုကိုကနေပြီးတော့ဟို suggest လုပ်နေရပါတော့အဲ့ဒါအခုဝင်လို့မရလို့ဆိုပြီးပုံဆက်ကြတာအခုကျွန်တော် admit လုပ်ပေးမှရမယ် screen share တော့မမြင်ရဘူးမမစ်ဆွေများနော်ကျွန်တော်ကိုယ်တိုင်ကျွန်တော်ကိုယ်တိုင် moderate ဟိုဖြစ်နေတာပေါ့ admit ဖြစ်နေတာပေါ့ဟောတရားပိတ္တ down နေကြ host ဖြစ်နေတာကိုယ်တိုင် host ဖြစ်နေလို့ဟိုဖြစ်နေတာခဏလေးပါနော်ရအောင်ဓမ္မမစ်ဆွေများထပ်ပြောမယ်နော်ဖြေရတာအဆင်ပြေကြပါမမြင်ရရင်လည်းမဟုတ်ဟုတ်ကဲ့ဒီပါလေနော်ဒီမှာမရှိဘူးပြန်အောင်ထပ်သွားမယ်နော်ကျွန်တော်မိကွန်းလေးကိုထပ်သွားမယ်မိကွန်းမြင်ရပါပြီမြင်ရလားမြင်ရပါပြီဟုတ်ပြီမမြင်ရပါလေဆရာဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ပြန်ဆိုရင်ငါသူတပားယောက်ျားမိန်းမဟုဒီမှာတော့ကျွန်တော်ပြပြမယ်ငါသူတပားယောက်ျားမိန်းမဟုအထင်မှားသောပုံပုံဤတဏ္ဍာနဲ့ဖြစ်သောတရားကိုဖော်ပြပါတဲ့ငါသူတပားယောက်ျားမိန်းမဟုအထင်မှားဒိဋ္ဌိမှားမှလည်းသိမြင်နေရပါတော့ဒိဋ္ဌိပါဆက်ပြီးအဲဟုတ်တယ်ဒိဋ္ဌိမှားမရှိမှာနော်အဖြေရတော့အမနှိပ်လို့မရဘူးအမတို့တော့မြင်ရတယ်ကျွန်တော်နှိပ်လို့မရတော့နော်ဟာလေဟုတ်တယ်အဲ့ဒါဒိဋ္ဌိပါနာလေးမှာဝင်ရခံရပါတယ်ဒီဗီဒီယိုအခုမှ request လုပ်နေကြတယ်အဲကိုလက်မခံလို့လည်းမရမမဆွေများခဏလေးနော်ဟုတ်ကဲ့ပါ။ဟုတ်ပါပြီ။ဘာဘာအောင်မြင်ရကျွန်တော်ပဲမြင်ရ။ဟုတ်ဆရာဘူးဆရာ။အေးအဲ့မှာပြဿနာအဲ့မှာစာပြေ။အခုကမြင်ရလား။မြင်ရပါဘူး။ဆရာဘူးမြင်ရ။မြင်ရပါဘူး။မြင်ရပါဘူး။မြင်ရပါပြီ။ဘာရမကောင်းတာလဲလူကမကောင်းတာလဲ။မြင်ရပါပြီ။ဟုတ်ပြီဟုတ်ပြီနော်။ไอ้สัตว์ไอ้ไอ้ตัวนั้นไล่อ่ะหนีนี่แหละอะกูเนี่ยล่ะ
โอเคเยอะပါတယ်အဲ့ဒါဆိုဒီတိုင်းမပြောလိုက်မယ်เนาะအဖြေကိုပြောလိုက်မယ်ခုနကငါတူတူပါယောက်ျားမိမโอเคလို့ပြီးတော့ထင်မြင်နေတဲ့ဟာဒီ dating service ဖြစ်တယ်เนาะနောက်ပြီးတော့အလူဒါနာပြုလုပ်တာအကျိုးမရှိပါဘူးကွာဟုတ်တလွဲယူစနေတော့ပုဂ္ဂိုလ်ဤတဏ္ဍာန်ဖြစ်နေတော့တရားတဲ့ဒီကိစ္စဒီကိစ္စဟမ်ဒိတ်ချင်းပါပါဘူးအလူဒါနာပြုတာအကျိုးမရှိဘူးဒိတ်ချင်းဒိတ်ချင်းတလွဲယူစတယ်ဘယ်မှာမှတ်ထားတလွဲယူစတာမှတ်ထားတလွဲယူစတယ်ဆိုအယူစနဲ့ပတ်သက်တယ်အထင်မြင်နဲ့ပတ်သက်တယ်ဆိုဒိတ်ချင်းပဲနော်ဒါလေးလည်းဒိတ်ချင်းပဲဟုတ်နော်ဝစီကိစ္စဆိုတာကတော့တန်မြာဖြစ်တဲ့အပိုင်းပဲရှိတယ်။ तू ကယူစားလိုက်ပြီ तू ဟမ်ဟုတ်ဟုတ်ဟုတ်။နောက်တစ်ခုမတိခြင်းနော်လိုက်မှတ်ပါမတိခြင်းအမားတိခြင်းလို့ဤပရမတ်အမိမှန်တဲ့မတိခြင်းအမားကိုတိခြင်းလို့ဤပရမတ်အမိနှစ်ခုမေးထားတယ် तू ကမတိခြင်းကိုမေးတယ်အမားတိခြင်းကိုမေးတယ်မသိတာပါ။ဟောဟာဝိဇာဝိဇာဟောဟာဝိဇာမဟာဒီလိုပဲနော်ဟောဟာဖြစ်တယ်။သူကနှမျိုးမေးရတယ်သူကအမားတိခြင်းနဲ့အမားတိခြင်းမိစ္ဆာဒိတ်မိစ္ဆာဒိတ်ဒိတ်ဟောဓမ္မမစ္ဆာနော်မမမင်းတိမြင်နေသည်ဒိတိမဟုတ်ဘူးလားဟုတ်တယ်နော်နောက်တစ်ခုပြောမယ်ပြန်မှတ်ထားနော်မတိခြင်းကဟောဟာအမားတိခြင်းဒီဒိဋ္ဌိနှလုံးလေပင်ဘဝင်မြင့်နေသူဤတဏ္ဍာဖြစ်တော်တရားမာနမာနမနဲ့နောက်တစ်ခုကိုထက်သာသူလှပြပြတူးကိုလှပကြော်ရှင်ဂုံတရင်ကိုကြားရ၍မနာလိုဖြစ်ကာစီဘူးဇီးခွက်လောက်တော့ငှက်တိုင်းလှပါတယ်သူပြောဆိုသူဤတဏ္ဍာဖြစ်တော်တရားအိတ်ပါအိတ်ပါအိတ်ပါဟုတ်တယ်မနာလိုရင်အိတ်ပါအိတ်ပါဝင်တူရင်ဣစရိယဣစရိယဣစရိယအဲဟုတ်ပြီဣစရိယကဲနောက်တစ်ခုပြောမယ်သူတစ်ပါးကိုမကောင်းပြစ်တင်ကဲ့ရဲ့ခြင်းသောသူဤတဏ္ဍာ၌ဖြစ်သောတရားသူတစ်ပါးကိုဣစရိယဘာကိုမကောင်းပြစ်တင်တာဣတာပဲတဲ့ဣတာဟုတ်တယ်ဣတာပဲဟုတ်ဣတာပဲဟုတ်ကဲ့ဣစရိယမဟုတ်ဘူးသူကဗဟိတကိုအာယုံပြုလာဟုတ်တယ်မလားသူများနဲ့ပတ်သက်ပြီးတော့မှကို့မှာမနာလိုတာကိုယ်နဲ့ပတ်သက်ပြီးတော့သူများဘဝင်တူတာမစ္စရိယဟုတ်တယ်နော်တဘာလို့ပြောတာညရယ်နော်နောက်တစ်ခုအကုသိုလ်စခန်း၌အလွန်ဆိုးသွမ်းမိုက်မဲသောတရားကိုတိကျစွာပေါ်ပြပါတောသားစစ်တဲ့ဝိစာပဲပြောမောဟမိုက်မဲတာမောဟပါမောဟဘူးဆိုးသွမ်းမိုက်ဘလို့ယူစားတယ်အလုံးစုံတမ်းမိုက်မဲတော်တရားမောဟလို့ပဲပြောလို့ရအောင်နော်ဒေါသမိုက်မဲရဆိုတာဒေါသဒေါသလည်းဖြစ်နိုင်တာပဲညာဟနော်အခုကျွန်တော်ကအမှားပြပြောလို့မရဖြစ်နေနော်ဒါအခုတို့တရားတွေမှာအလုံးမိုက်မဲတယ်ဆိုတော့အလုံးစုံတမ်းမိုက်မဲတော်ကဒေါသတွေရလည်းပြောလို့ရတယ်နော်ခဏလေးကျွန်တော်တစ်ချက်ကြည့်လိုက်ပါဦးနာတော့ရသေးတာเนาะဆက်ပြီးရှယ်လေးခဏပြန်ပြလိုက်ဒီမသိကြနေသူကဟိုပိတ်ပိတ်သွားတယ်သူကตาလေးตาเองตาไอ้เช่นมาทางกงได้อยู่แค่ทางกงทุบไปมาทางนี่ล่ะอ๋อเอ๊ะนั้นนี่แหละแจ่ายแล้วอ๋อเนาะမြန်လားရပါလေရပါလေရပါမရအဘုဒ္ဓစခန်းနာအလွန်ဆိုးသမ်းမိုက်မဲ့သောတရားဖော်ပြပါစေမောဟပဲเนาะမိုင်းမစီမာ तू ကမိုင်းအလွန်ဆိုးသမ်းမိုက်မဲ့သောအလွန်လို့ပြောတာအလွန်ဆိုးသွမ်းတယ်ဆိုတာ तू အဆုံးဆုံးပဲ
သူ့တက်မိုက်တာလည်းမရှိဘူးเนาะဒါလည်းမောဟစိတ်တွေပဲနောက်တစ်ခုကသူတပားကိုအဖက်မတင်စိတ်ကြီးဝင်နေတော့သူဤတဏ္ဍာဖြစ်တော်တရားတဲ့ဗျာ slide ကလက်ကအဲ့ slide လားကျမဟိုပထမ slide ပဲမြင်ဟာနော်ဟာနော်ဟာနာစေတဲ့တိတ်ပါဟာဖြစ်မယ်ဓမ္မမစ်စီမှာ line down ဖြစ်မယ်เนาะပြန်ပြောမယ်เนาะသူတပားကိုအဖက်မတင်စိတ်ကြီးဝင်နေသူဤတဏ္ဍာဖြစ်တော်တရားမာနာမာနာလားเนาะဟောပြီးနောက်တစ်ခုမရှိလို့မလူမလူလို့မရှိပြရခြင်းအဓိကတရေခံကိုတဲ့အဘိဓမ္မာမြင်ရပေါ်ပြပါသူကမလူတာလူလို့မရှိဘူးပေါ့မရှိလို့မလူမလူလို့မရှိတဲ့အဓိကတရေခံတတ်တာတတ်တာတော့ပါမစ္စရိယလူနေဆိုတဲ့ကစွန့်ရတာလားလူနေဆိုတဲ့ကစွန့်ရတာပေါ့နော်စွန့်ရတတ်တာအော်စွန့်ရတယ်အောင်ဆုံးလာတယ်ဒီမှာလူကြီးတွေစီစဉ်ကိုစီစဉ်ကိုလောဘအောင်ဆုံးမစ္စရိယလောဘအောင်ဆုံးမစ္စရိလောဘအောင်ဆုံးဒီပြောနေနေနေတော့နော်ဆိုတာသူများကိုလှူတယ်လေဟုတ်တယ်မလားလှူတယ်ဆိုရင်ကိုယ့်ရဲ့လောဘအောင်ဆုံးတာမဟုတ်ဘူးလားအဲ့ဒါမှမရှိလို့မလူမလူလို့မရှိဖြစ်ရခြင်းအဓိကတရားခံရလောဘကြောင့်သူကလောဘဖြစ်တာမလူတာဘာမစ္စရိယကိုမဆုံးရှုံးသွားမှာပစ္စည်းသွားมาจောက်တယ်กုံกုံว้ามาจောက်တယ်เนาะแกนาตะคูอ่ะเฮ้องางแงจันตั้นสวาเซซูตูอิตันตานัยผิดติ่นตอเตยาโดดาโดดาโดดาติติอ๋อมาไม่สิมาแม่นเนาะอายุตะคูเดนัยใส่ไม่เหงิงไม่ตัดเบเนโฮดีโฮดียอมนี่เนาะอายุผิดนี่ตูอิตันตานัยผิดตอเตยาอินาอุติอุติสะอุติสะอุติสะဟုတ်တယ်။အဲ့မင်းကဘူးဆိုတော့ဟုတ်ဒစ္စာ။ဟုတ်ဒစ္စာ။ဟောပြတ်လွင်နေတာ။ပြတ်လွင်နေတာ။တရားမှမနေဘူး။ဟုတ်ဒစ္စာစေတသိက်။အဲ့မှန်တယ်မှန်တယ်ဟုတ်ပြီနော်။အပေမချနိုင်သောအကုသိုလ်စေတသိက်ကိုရှင်းပြပါ။အဲ့မချနိုင်တာမသိလိုက်ဘူးနော်။အကုသိုလ်စေ12ပါးမှာအပေမချနိုင်တဲ့အကုသိုလ်တော့ရှိတယ်။ဘာလဲဆိုတော့ဟုတ်ဒစ္စာ။ဟုတ်ဒစ္စာ။မမစင်ညာ။အဲ့ဒါအဲ့တော့သူကဖြီမပါဘူးနှစ်ခုလေးအတူတူပဲเนาะအမစ်စင်လားအပယ်မကျနိုင်တဲ့အကုသူဆိုတာဥမာတရားထိုင်နေစိတ်တွေလွင့်နေတာအပယ်ကျနိုင်လားကျနိုင်ပါဘူးကျနိုင်ပါတယ်ဟာဒါကြောင့်မို့သူ့ကိုမှတ်ထားပေးဒါလေးမှတ်ထားမယ်အကုသူစိတ်12ပါးထဲမှာအပယ်မကျနိုင်တဲ့အကုသူကအဲ့ဥဒိစာကူပဲရှိအပယ်ကိုဆွဲမချနိုင်ဘူးပေါ့နော်ဒါလေးမှတ်ထားပေးနော်နောက်တစ်ခုဟုတ်တယ်သူကမမင်းကသုံးခုမိထားတယ်နော်စာချက်စာအံဇွဲတန်သူနိုင်ဖြစ်တယ်ရောစီစီတသိက်ကိုပြောပါတဲ့စာချက်စာအံဝိညာဉ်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 စီတသိက်ဝိညာဉ်လို့မရရဝိညာဉ်လို့ရရမယ်နော်ဝိညာဉ်ဝိညာဉ်လို့ဖတ်ကြတယ်ဟုတ်ပြီနောက်တစ်ခုယရနာ၃ပါး၌ကြီးညိုသူသတ္တာသတ္တာအဲသတ္တာဟုတ်တယ်နော်စာမေးပွဲအောင်လို့သူသန္တာဆန္ဒဟုတ်တယ်ဆန္ဒအရင်ကြည့်တဲ့လူကိုကျွန်တော်ဆုပေးပါနော်ဟုတ်ကဲ့အူအောင်တာပြည်လားနော်မားလဲဘာပြည်ဘူးအပမင်းကတော့ပြောစစ်ကြည့်စမှာပါနော်မဆင်ဆောင်ဝဲနိုင်ကိုးဖြည့်ရန်မရှက်ဘူးကိုးရန်မရှက်ဘူးအာဟိရိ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 အာမရှက်တာအာဟိရီအာဟိရီအာဟိရီဟုတ်ပြီခါခွေးစာမေးပွဲခိုးဖြည့်ရန်ရှက်တယ်ဟိရီဟိရီဟိရီတိမခံတဲ့ရန်ဖြစ်တတ်သူတိမခံရန်ဖြစ်တော်တာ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 ဓာတ်ကူမယုံတဝက်ယုံတဝက်ဖြစ်နေခြင်းဒီအဘယ်တရားလဲဖိစိကိစ္စဖိစိကိစ္စမှန်လိုက်တာဖိစိကိစ္စနော်နောက်တစ်ခုကအလုံးစုံကိုသိမြင်ဘုရားရှင်ဆိုတာဟုတ်မှဟုတ်ပါလေစားဖြစ်နေခြင်းဒီဘယ်တရားပါလဲဖိစိကိစ္စဖိစိကိစ္စဘုရားရှင်ကအလုံးစုံသိနေတာဟုတ်ကောဟုတ်ရဲ့လားဆိုတော့မနေ့ကပြောတယ်လေနောက်တစ်ခုတမလွန်ဘဝဆိုတာရှိမှရှိပါလေစားဖြစ်နေခြင်းဒီဘယ်တရားပြီဝိစိကိစ္စဝိစိကိစ္စဝိစိကိစ္စအများကြီးနေလာပဲเนาะဘုရားဟောရတာညရောမှန်ရဲ့လားတမလို့ဆိုတာတကယ်ရောရှိရဲ့လားเนาะဘာလို့အတိတ်ကိုလည်းယုံမှားတန်လျာဖြစ်တယ်အကြောင်းပေါ့เนาะအဲနောက်တစ်ခုပြောပြမယ်သိရင်လည်းကျွန်တော်ပြောတာနားထောင်เนาะထိုးထိုးကိစ္စ၌
ကိုရောစိတ်ပါတွက်လက်ချင်းမရှိအဲ့မှာတွက်လက်ချင်းမရှိဘူးသီစာတိတော့ဆုံးနေခြင်းဒီအဘယ်တရားဖြစ်သည်ခိနာခိနာ Ethereum မြောက်ပြီခိနာခိနာတွက်လက်ချင်းမရှိဘူးတွန်းဆုံးနေတယ်သူကခိနာမိတ်ဟုတ်တယ်ခိနာမိတ်တာဟုတ်တယ်ခိနာမိတ်ตัวตุ๊ญาหลุตลอดละไม่ရှိอยู่เลยจนมานันลันท้าซะบอกเลยเฮ้ยดูหลุบอกเลยไม่เข้าล่ะเข้าป่ะเลยอ่ะแล้วจนเราบาเนี่ยต้วยอ่ะเลยสรเราจนบอกเลยอุมาเลยอุมาเลยโอเคป่ะเนาะดามาผีตะเดเข้าพี่เนาะนะทุกข์ถ้าจังหวะจนว่าอุมาเลยเปล่าจริงสรดาเลยเป็นตรุบลูเป็นเมเมกูอต้วยเนี่ยกูเปลี่ยนซินซ่าอ่ะอภิธรรมดีอต้วยขอปัญญาเนาะถ้าจังหวะต้วยอ่ะမြတ်ဖျားသည်မြတ်ဖျားနဲ့တန်ခါတရားဖျားမြတ်စွာဘုရားနဲ့တရားတန်ခါဂုံဖျားဖျားကိုတတ်ဝင်ယုံကြည်တာဟုတ်တတ်တာတရားခံယူတွေ့တဏ္ဍာဖြစ်တော်တရားတတ်တာတတ်တာတရားဟုတ်တော့ဘာလို့အကြီးအကျယ်ပေးလူသူကိုတတ်တာတရားကောင်းလိုက်တာဟုဆိုသင့်မသင့်ဆိုသင့်မဆိုသင့်ပါသည်ဆိုသင့်ပါသည်ဆရာအဲ့မှာသူပြောရတာသူ့ရဲ့အထင်မြင်ချက်ကိုပြောရမှာအလားဆိုတဲ့ဟာလေကြီးကျက်ပေးလို့သူတတ်တာတရားကောင်းတာကိုဆိုတဲ့မင်း तू ကအဲ့ဒါဉာဏ်တရားတန်ခါယန္တနာကမှတဲ့ကံကံအချို့ကိုပြည်ပြီးပူလိုက်ရင်တတ်တာဆိုတာဆိုတဲ့မှာဟောဒါလေးပြောရမှာနော်ဒီမှာရည်ရတယ်ကံကံအချို့ကိုယုံကြည်သူသားအကြီးကျက်ပေးလို့နိုင်တော့အကြီးကျက်ပေးလို့သူတတ်တာတရားကောင်းလိုက်တာဆိုတဲ့မှာဒီလူတော့လူတာကိုတွေ့နေတယ်ဒါပေမဲ့ဒီလူတဲ့ပုဂ္ဂိုလ်ကကံကံအချို့ဘုရားတရားတန်ခါကိုယုံကြည်တယ်ဆိုရင်တော့သူ့ကိုတတ်တာလို့ပြောရတယ်ဟုတ်ပြီနော်ယုံကြည်တယ်ပြောလို့ဟဲ့မယုံဘူးဆိုရင် तू อ่ะပြောလို့မရအောင်เนาะကိုယ်မယုံပြရမှာလားဆရာဗျာသမျိုးရေးပြရမှာလားအဲဒါကဓမ္မမစ်ဆွေများက तू อ่ะကိုယ့်ရဲ့အထင်မြင်ချက်ကိုပါ तू อ่ะတောင်းမိတာဟုတ်ကဲ့ဒါကြောင့်ကိုယ့်ရဲ့အထင်မြင်ချက်ကပါလေဒီပုံကိုဒီအဲကိုသိတယ်လို့ရေးရင်ရပါတယ်เนาะဟုတ်ကဲ့နှစ်မျိုးလုံးရေးလဲရတယ်တချို့ကတတ်တာကိုသူ့ကိုကြည့်တဲ့အခါမှာသူဖျားတရားလောက်ယုံကြည်တယ်ဆိုတော့သူလူရင်းတတ်တာလို့မြင်တယ်သူကဖျားတရားကိုမယုံမဲနဲ့ဂုံပကာသနာကိုခုံမင်ပြီးတော့လူရင်းတော့တတ်တာလို့မဆိုသင့်ပါဘူးဒါကိုယ့်ရဲ့အမြင်ချက်ကိုသူမေးလာကိုကြက်လို့ဖြေလို့ရတယ်ဒါလည်းဂုံတူးနေပါတယ်ဒီမားကြီးတွေ့အဲ့လိုပြောတာသူကပေးထားတာဂုံတူးမှတ်ပါအဲဂုံတူးမှတ်ဟုတ်တယ်နောက်တစ်ခုပြောမယ်ဖျားတုတရားတုသံဃာတုဘိုးတော်နတ်ကတော်များကိုယုံကြည်ခြင်းဒီတတ်တာစစ်မစစ်70 70 70เนาะแต่ตามมาบาเลยตัตตะสุติมาพระเดชตันกาเณนา3มาในกายยุคที่มาตัตตะรู้ก็รู้อย่างเลยจนาติตัตตะตุขึ้นไปตัตตะรู้อย่างทุกนิสาตัตตะตุเนาะเออถ้าโกยอธิเมญญะก็ยีอ่ะแล้วทุกข์อักขุตุสัญญาญาณโกอ้อมเมอ่แมยะจินติตะดิห่มมะห่มတတိမဟုတ်ပါဘူး။ဒါကဒီနေ့ငါးတော်များဟုတ်ပါဘူး။ငါတက်လိုက်ရမယ်မင်းနေတယ်ဆိုတတိဟုတ်လား။မဟုတ်ပါဘူး။မဟုတ်ပါဘူး။ပြောရမယ်။တတိဆိုတာပါလေ။တရားကိုလည်းတရားညာတရားစတင်ကြီးကတော့ကောင်းမှုကုရောနိုင်အမှန်ရခြင်း။ဟုတ်ပါဘူး။တတိလို့ခေါ်တယ်။ကျွန်내ဟာဒီတတိဟုတ်ပါ။ကိုယ့်အကုန်ကြီး reset ရေးရမှာနော်။ဟုတ်ပြီနော်။ဒါလေးပြန်ပြောမယ်။နောက်ခုလောကပါလကဘာစောင့်တရားနှစ်ပါးဟူဒီမှာပဲနီ။He read the Bible. ဒူးစရိုက်လောက်ကိုဆက်ဆုပ်ယွန်ရှာနှလုံးနာနေသောပုဂ္ဂိုလ်ဤတဏ္ဍာနဲ့ဖြစ်သောတရား။ဟာဒူးစရိုက်လောက်ကိုနှလုံးနာဆက်ဆုပ်ယွန်ရှာတယ်ဆိုတော့ဟာဒူးစရိုက်ကိုဆက်ဆုပ်ယွန်ရှာတတ်ပါလား။ဟိဒူးစရိုက်ကိုပဋ္ဌာပ္ပယောရှာလေယောရှာလေအဲယောရှာလေဆိုတော့ဗာအိရိယောတဲ့ဗာဟောဓမ္မဆိုရင်အိရိပဋ္ဌာပ္ပဟမ်ဒါကြောင့်မို့ကဘာဆောင်တရားလို့ပြောတာလေဟုတ်တယ်မလားကဘာဆောင်တရားမရှိရင်တိုင်းပြည်လူမျိုးတွေတစည်းကုန်မှာဘာဖြစ်လို့ဆိုတော့အရှက်ကြောက်တွေမရှိရင်လူတွေကဗဟံမတာတွေဖြစ်ပေါ်မှာဒါကြောင့်ဒူးစရိုက်တွေကိုလုံးဝမအောင်ရှက်တယ်ကြောက်တယ်မအားပါနဲ့မှန်မယ်နော်မမစ်စင်များပဲအကျိုးရှိမှာတခုစွန့်ကြံပေးကံလူတန်းရှိသူဤတဏ္ဍာန်၌ဖြစ်သောတရားတတ်အလောပါအလောပါအလောပါတတ်တာဆိုရင်တော့ဗျာတရားတန်ခါကိုအလောပါဆိုတာဟာဆွန့်ချက်ပေးကန်းတယ်ဆွန့်ချက်ပေးကန်းတယ်ဆိုရင်အလောပါဆိုတဲ့အလောပါအလောပါနော်ဆွန့်ချင်းတယ်ဆိုတော့ကိုယ်စီကလောဘကိုရှော့ချပေးတာနော်နောက်တစ်ခုရာရာ၌တီးခံလေးရှိသူခွင်းလွတ်တတ်သူတို့ဤတန်တန်၌ဖြစ်သောတရားအာတောတာသူကသိခနဲ့ဆိုတော့မေတ္တာမထားဘူးလားမေတ္တာဟောအာတောတာမေတ္တာလို့လည်းခေါ်တယ်
နောက်တစ်ခုစင်းရဲနွယ်ပါဒုက္ခတတ္တဝါများကိုမြင်၍ကဲတင်ခြင်းသောသူဤတဏ္ဍာ၌ဖြစ်တော်တရားကရုဏာစေတနာကရုဏာကရုဏာဒုက္ခတတ္တဝါတွေမြင်ကရုဏာဟုတ်ကဲ့ကရုဏာတင်လိုက်တာနော်ကရုဏာမလုံးနဲ့ကရုဏာဆိုမှားတယ်ကရုဏာကရုဏာနော်ကရုဏာကရုဏာနောက်တစ်ခုပြေစုံကြွယ်ဝချမ်းသာလှသောသူကိုမြင်၍ဝမ်းမြောက်ဝမ်းသာခြင်းသည်ဘယ်တရားနည်းမုဒိတာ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 နောက်တစ်ခုကိုယ်စိတ်တို့ဒီယောဂါကိုသိချာမှတ်နော်မနေ့ကသိချာပြောခဲ့တယ်ကျမ်းမာရေးကောင်းတဲ့စေတသိက်ဆိုတာကိုစိတ်တို့ယောဂါကိုပျောက်ကင်းအောင်ကုသနိုင်သောစေတသိက်ကာယပါပုံညတာစေအဲဟုတ်တယ်ကာယပါပုံညတာစေတသိက်ကျွန်တော်သိချာပြောခဲ့တယ်ဓမ္မမင်းစီမှာမနေ့ကကျမ်းမာရေးကောင်းသောစေတသိက်ဆိုတာလေဒါလေးကအမြင်ကြီးတယ်ဒီညာလေးကနော်ထားပြီးနော်ကာယပါပုံညတာစေတပါပုံညတာအမြင်ကသဖြင့်ကြက်တကောင်ကိုတက်ရန်ပြုတ်ပြီးမှာတဲ့မတက်ပဲနဲ့ရှောင်တော်သူ၌ဘယ်ဝိရိယဖြစ်နေဘယ်ဝိရိယဖြစ်သနည်းတဲ့ဒီကြက်ကိုကြက်တယ်နော်တက်မယ်ဆိုပြီးတော့မှမတက်ပဲရှောင်လိုက်တာတမကမ္မန္တတမကမ္မန္တတမကမ္မန္တဟုတ်ရဲ့ဒီပေါ့နော်ဒါရဒုစရိုက်၃ပါးမှာရှောင်ကြည့်ခြင်းတော်ချားစည်းတယ်များတန်းတီးများကိုမတရားစည်းတင်၍ရောင်းချနေစဉ်တဲ့စိမံပြောကရောင်းချအသက်မွေးဘောမဖြူဤတဏ္ဍာ၌ဖြစ်တော်တရားတန်ပါဝါတန်ပါဝါစီဝါအဲအသက်မွေးကြောင်းနဲ့သက်ဆိုင်ဆိုင်ဟောကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးမှရှောင်ကျင်ခြင်းသဘောကိုမာအားစွာဝိရတိလေးရေးပေးရမယ်နော်ကဝိရဒီစေတေချေမှာပါတာ။အမအာဇီဝဝိရဒီစေတေချေမှာ။ဒီပါစီ။အမေစီမှာလိုက်နိုင်တယ်နော်ကျွန်တော်မြင်မဲသွားမယ်ဆိုတော့အချိန်ပေါ့။ဟုတ်ကဲ့ပါ။ဟုတ်ပါ။အလူပွဲစတိတို့၌တရားစကားပြောဆိုဆွေးနွေးခြင်းသည်တမဝါစာဖြစ်မဖြစ်ဖြစ်ပါရဲ့ဆရာ။ဖြစ်ပါ။ဖြစ်လို့လား။တရားစကားဆွေးနွေးတာတမဝါစာဖြစ်လို့လား။Hello, I'm not there. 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 I'm not there.သူပါတိတာစဝါစာတာဖြစ်တယ်တဲ့နော်။ကောင်းသောစကားကိုဆိုခြင်းတာဖြစ်တယ်တဲ့။ဝိရတိရယ်လို့မဟုတ်ပါဘူးတဲ့။တိတန့်ရှောင်မှရှောင်နေတာနော်။အဲဒါလေးမှတ်ထားပြီနော်။ဒါဒီမျိုးတွေမများဘူး။တိတာစဝါစာ။နာသူပါတိတာဝါစာပဲနော်။သူပါတိတာ။သူပါတိတာ။မင်္ဂလာတရားနဲ့တော့ညီရယ်ပေါ့နော်။အဲနောက်တစ်ခုတိချာနားတော့နော်။အကာကအချက်နောက်တစ်ခုအနှစ်ကမေတ္တာကိုဆိုကြရာအကာနဲ့တူသောအချက်ရဲ့အနှစ်နဲ့တူသောမေတ္တာရဲ့ပရမတ်အမြီကိုဖော်ပြပါစစ်ကလောဘအကာကအချက်ဆိုတာလောဘလောဘလောဘနော်ဟုတ်ပြီအနှစ်ကမေတ္တာဆိုတာဝိဒနာဝိဒနာအာဒေရအာဒေရဟုတ်တယ်အောက်မှာစိတ်ကလောဘစိတ်တွေဖြစ်ပါသည်အာဒေါသမေတ္တာကအာဒေါသစိတ်တွေဖြစ်ပါသည်အာဒေါသနော်မိကုံးကိုတေချာကောက်ရမယ်နော်ဓမ္မမစင်ကနှလုံးရင်းစီရဲ့အဓိပ္ပာယ်တွေရှိတယ်သူတို့မိရာတွေရတယ်ဟုတ်ပြီဓမ္မမစင်ကရပြီနော်ကြည့်ဒီနေ့ဓမ္မမစင်ကသင်ရစားဟယ်လိုဆရာဝန်ကလေအာဒေါသအာဒေါသဆရာတို့ကိုဒါမပြီးတော့ကြာလမခနစ်ကဓမ္မခနစ်ကအာဒေါသရဲ့အာဒေါသမင်းရမေအတန်တော့မင်းရမေကုန်းနေတယ်မှာဟိုဘာနေတယ်မှာလားဟုတ်ကဲ့ဆရာ56က56ရဲ့ခဏကအတန်ထွက်ဆရာဆိုတာလေးမသိဘူးဟာဘာဆက်ဆက်ဆရာဘာဆက်ဆက်ဆရာခဏက56ပြောနေတာပါဆရာတက်ဒရာမစ္စတတ်တာဟုတ်ကဲ့တက်ဒရာမစ္စတတ်တာဟုတ်တယ်တက်ဒရာမစ္စတတ်တာဟုတ်ကဲ့ဟုတ်ပါဆရာတက်ဒရာမစ္စတတ်တာက तू ကကျတော့ဥပက္ခာနဲ့သွားတူတယ်နော်
ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဟုတ်အဲ့ဒီမထားပြီးတော့မသိမီးပါဆရာဒီမှာဆိုအခုလေးချင်းနဲ့မေးခွန်းလေးကိုဟိုကျွန်တော်တို့ကိုဆောဖာဂရုကိုတင်ပေးလို့ရမလားရတယ်ရတယ်ဆရာမနော်ကျွန်တော်နောက်နေ့တင်ပေးပါမယ်ဟုတ်ဟုတ်ကျွန်တော်ဒီနေ့ဒီနေ့ပြီးရင်နောက်နေ့တင်လိုက်မယ်နော်ဟုတ်ဟုတ်ဆရာဟုတ်အဲ့ဓမ္မမစ်စင်များစာမျက်နှာ58ကိုတွားပါစာမျက်နှာ58မှာကျွန်တော်တို့ကိုဆရာမကြီးကစာအုပ်လေးနဲ့စာရွက်လေးနဲ့ရေးပေးထားတယ်အဲ့ထဲမှာဓမ္မမစ်စင်မှာသူ့ရဲ့နာမည်အမည်ခွဲတွေเนาะစေတနာဆိုရင်ကံသင်္ခါရဧကကတာဆိုရင်တမာတိဇီဝိတ္တန်တွေဆိုရင်နံတရားတွေအသက်ဝိတ္တဆိုရင်ကြံစည်တယ်စဉ်းစားတယ်စိတ်ကူးတယ်ဝိရိယဆိုရင်လုံလဆွဲတွေ့လားသူပါလေအဲသူရဲ့အညီခွဲလေးတွေဒါလေးတွေကိုတမမိတ်ဆွေများအလုံးမကျက်နဲ့ဖတ်ထားပြီးနော်ဖတ်ထားခဲ့အခါကျရင်တမမိတ်ဆွေများဒီစေတသိက်လေးတွေရဲ့အညီခွဲလေးတွေကိုနားလည်ရင်သူမေးတဲ့အခါကျရင်ဗမာလုံးမေးတဲ့အခါကျရင်သူကပါဠိလိုနားလည်ရမယ်နော်အဲအားလေးတွေသိထားဖို့ပဲပါစာမျက်နှာ58ရဲ့59ရဲ့ဒီနေ့ကျွန်တော်စာမျက်နှာ60ကိုတွားတော့မယ်နော်သိပါသိထားရမယ်နော်အဲ့ဒါ60ကိုတစ်ချက်ပူဇော်ကြရအောင်စိတ်နဲ့စိတ်တည်းစိတ်တည်းကိုလေ့လို့လမ်းမျိုးခုကျွန်တော်ပြောရတဲ့ PowerPoint slide လေးတွေ့လားမတွေ့ရဘူးမတွေ့ဘူးနော်တွေ့တာမတွေ့ရဘူးအဲ့ဆိုဒီတိုင်းမဲ့ PowerPoint ကမပြောနဲ့တော့ကျွန်တော်စာပြကြည့်ကြတော့ဘာမှမသိဘူးဟုတ်ကဲ့အာဘာပုစီပုစီလေးပဲနေရမှာနော်ခုစာအုပ်ကိုကြည့်မယ်စာမျက်နှာ60စိတ်နဲ့စေတသိက်ရှင်ဘုံနဲ့နော်ရှင်ဘုံနှစ်နည်းရှိတယ်နံပါတ်1ကိုပူဇော်မယ်တံပယောဂာတိတံပယောဂာတိနံပါတ်2ကသင်္ဂဟသင်္ဂဟဟာအဲ့နောက်ဒီစာချက်မယ်စိတ်ရှင်စေတသိက်ရှင်ဆိုရင်အဲ့နှလုံးကအရေးကြီးတယ်အဲ့နှလုံးကပထမ1ကတံပယောဂာတိဘေးနားမှာရေးထားပါအဲ့ဘွာလိုင်းမဲတားလိုက်မရေးနဲ့တော့နော်ဒီတင်မဲ့စာမျက်နှာ60အခုမှဝင်တဲ့လူတွေရှိတယ်။စာမျက်နှာ60မှာတံပယောဂနီးနဲ့သင်္ဃနီးဆိုနှမျိုးရှိတယ်။အဲ့မှာကျွန်တော်တို့တံပယောဂနီးဘေးနားမှာလိုင်းတာပါ။စေတသိက်ဆိုတာလေးကိုလိုင်းတာ။ဤစိတ်ဆိုတာလေးကိုလိုင်းတာ။နံပါတ်1သင်္ဃနီးမှာဆိုရင်စိတ်ဆိုတာလေးကိုလိုင်းတာ။စေတသိက်ဆိုတာလေးကိုလိုင်းတာ။ဆရာမကဘိုးလေးနဲ့ပြောရတယ်။နော်ပေါ်မှာ inverted comma လေးနဲ့ရေးထားတွေ့ရနော်ကဲအဲ့တော့ဆိုရင်တံပယောဂနီးနဲ့သင်္ဂဟနီးတံပယောဂဆိုတာကြားပြည့်မလားဗမာစိမြစိတ်ပိုင်းပါလေတံပယောဝိပယောလေပယောဝိပယောဟုတ်ကဲ့တံပယောပဲတံပယောကောတံပယောနော်ဝိပယောကဆိုတာဝိပယောကိုပြောတာတံပယောကဆိုတာတံပယောကိုပြောတာဩအောက်တင်တော့ကတော့တံပယောဝိပယောပဲတင်တယ်တံပယောကဝိပယောပါတံပယောကဖြစ်သွားဟုတ်တယ်နော်အဲ့မဲ့သမမိတ်ဆွေများကိုကျွန်တော်တို့စိတ်ပိုင်းမှာသူကတံပယောဂဗေဒဆိုပြီးဗေဒနဲ့လည်းမပြောဘူးလားဟုတ်ကဲ့တော့ဗေဒတော့ဟေတုဗေဒတော့ဇာတိဗေဒတော့ဘူမိဗေဒတော့နော်အဲ့ဒါတွေကတွေ့နေတယ်ဟုတ်နော်ပြန်ပြောမယ်တံပယောဂနီးနဲ့သင်္ဃဟနီးရှိတယ်စိတ်တိုင်းမှာသင်္ဃဟနီးတံပယောဂနီးကစိတ်ကိုစေတသိက်ကိုမူတည်၍စိတ်အပေါင်းမိများရှိသည်ကိုပြတော်နေတယ်ตัวเบี้ยยังซ่าล่ะเซตะไตก็ซ่าล่ะเซตะไตกูเซตะไตกูมูตีพี่มาสိတ်บลาวใช่มั้ยครับพี่เนาะอ้าวมาจ้ะติงกะฮะนี่มาจ้ะเราบ่าวมูตีอ่ะเนี่ยสိတ်กูมูตีพี่เนาะไม่เชื่อนะกูดูล่ะไม่ดูเนาะดูเนาะตะมาเนี่ยมามั้ยสมัยนี้ก็เราเจ้าหน้าบัวก็ตัดหล่นเลยอ่ะสมมุติว่า तू อ่ะเซตะไตเนี่ยสိတ်เนี่ยอลุ่ยเบี้ยกูมาเลยစေတသိက်ကများစေတသိက်ကများအဲ့တော့တမယောဂနီးနဲ့သင်္ဃဟနီးနဲ့ဘုရားအလုံးကြီးပုံများတယ်တမယောဂနီးရအလုံးကြီးတမယောဂနီးရပုံများဒါကြောင့်မို့အလုံးကြီးများတာကအတူတူပဲတဲ့နော်အလုံးကြီးနဲ့အလုံးကြီးနဲ့တာလည်းအတူတူပဲတဲ့ဥပမာတမယောဂနီးသည်အလုံးကြီးများလို့စေတသိက်ကစမယ်သင်္ဃနီးသည်အလုံးကြီးနဲ့လို့စိတ်ကစမယ်အဲ့လိုမှတ်ထားဒါကျွန်တော်တို့ကလေးမှတ်နေပါနော်မှတ်တတ်တယ်ဘုပြောရင်နားထောင်နေရတယ်ဗမမိတ်ဆွေကတကယ်တည်းပြန်ရောမှာနော်တံပယောဂနီးနဲ့သင်္ဃနီးနှစ်နည်းရှိတယ်တံပယောဂနီးဆိုဒီမှာအလုံးကြီးပုံများတော့စေတသိက်ကစားတယ်သင်္ဃနီးဆိုဒီမှာအလုံးကြီးနဲ့တော့စိတ်ကစားတယ်အဲ့လိုမှတ်ထားဒါလူဘိန်းနီးမှတ်တာပေါ့နော်ကလေးမှတ်နေပေါ့တံပယောဂဆိုတာရှင်တာသင်္ဃဆိုတာပေါင်းစုတာလား
ဒါလေးတွေကဓမ္မမိတ်ဆွေများနောက်ပိုင်းနေမှာသင်လာရမယ်နော်ကဲပြန်ပြောမယ်တမယောဂနီးနဲ့စေတသိက်နှီးရှိပါသည်တမယောဂနီးဆိုဒီမှာစေတသိက်ကိုမူတည်ပြီးတော့စိတ်ပေါင်းညရှင်သနီးဆိုတာပြတော်နေပြတော်နေနော်နောက်တစ်ခုကသင်္ကဟနီးဆိုဒီမှာစိတ်ကိုမူတည်တော့စေတသိက်ကိုလောက်ရှင်စေတသိက်ကိုညရှင်သနီးပြတော်နေရလားဓမ္မမိတ်ဆွေများအဘဘီအဲတမယောဂနီးဒီစလုံးပုံများလို့သူ့ကိုစေတသိက်ကစလိုက်စိတ်ကစသင်္ကဟနီးရစလုံးရည်နေလို့စိတ်ကစလိုက်အဲ့လိုမှတ်ဒီနီးရနဲ့ဇလပတ်ရမ်းနေမယ်နော်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နံပါတ်အောက်ကိုဆင်းသွင်းမဆင်းမယ်နံပါတ်1ကကျွန်တော်ပဲပူဇော်မယ်နော်တမယောဂနီးစေတသိက်နီးကိုစေတသိက်ကိုမူတည်ရေးစိတ်ပေါင်းမိများရှင်ကိုပြတော်နီးဆိုပြီးတော့သူကဒီမှာအမှားရေးထားတယ်တွေ့လားစေတသိက်52ပါးစေတသိက်52ပါးကိုအရင်ပြတယ်ဒီတော့မှညာဘက်မှာစိတ်89 122ပါးကိုပြရတယ်တွေ့လားဒါကြောင့်မို့ကျွန်တော်တို့ဘယ်မှမှအရင်ပြခြင်းဒီသူ့ကိုမူတည်တာဟုတ်ပြီနော်ညာဘက်မှာကျွန်တော်သူ့ကိုရှင်မဲ့ဟာလေဒါကြောင့်မို့စေတသိက်ကိုကျွန်တော်တို့အရင်ကြည့်ရမယ်စေတသိက်မှာအဲ့မှာအုပ်စုဘယ်နှစုတွေ့လဲ၃စု၃စုအဲ၃စုပါဗျာညာဘက်မှာညာဘက်မှာစေတသိက်ဆိုတာတို့တို့စေတသိက်ကိုတက်လာတော့ဘာလို့ဆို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 တော့အဲ့ဒီအောက်စုသုံးစုထဲမှာပထမအောက်စုကဘာအောက်စုလဲ။အညာတမန်အောက်စု။အညာတမန်စေတသိက်။ဒီမှာအညာတမန်အောက်စုမှာကျွန်တော်တို့ကာကြီးခါခွေနှစ်ခုခွဲထားတယ်။ပထမအောက်စုကဘာလဲ။အညာလက်ပါစိတ်တာတာ။စိတ်တာတာ။ပကိကိတာ။ဟုတ်လား။ဒါပါ။အစိတ်တာတာ။ပထမအောက်စုမှာဆိုရင်ပကိဟုတ်။အညာတမန်ရှိတယ်။အညာတမန်ထဲမှာနှစ်အုပ်ခွဲထားတယ်နှစ်ခုခွဲထားတယ်။ကာကြီးခါခွေအညာတမန်နဲ့တပါစိတ်တာတပါစိတ်တာနဲ့ပကိဆိုခွဲထားတယ်။ဒုတိယအောက်စုမှာပါလေဒုတိယအောက်စုကအကုသိုလ်စေတသိက်14ပါအကုသိုလ်စေတသိက်14ပါဟောအကုသိုလ်စေတသိက်14ပါထဲမှာမနောလောကဝါဒစေပါအကုသိုလ်စေတသိက်ဟော14ပါဘောစတုတ်ရယ်လော်တရီရယ်ဒေါစတုတ်ရယ်လော်တရီဒေါစတုတ်ရယ်သုံးတရီဟုတ်လားအဲဒုတိယအောက်စုမှာဒီလိုပိုင်းခွဲတယ်နောက်တစ်ခုကသောပနစေတသိက်25ပါထဲမှာလည်းဘယ်လိုပိုင်းခွဲလဲသောပနမှာလည်းဒီပိုင်းခွဲတယ်ဘာနာမှာပြပိုင်းခွဲလဲဒီပိုင်းပါပိုင်းလဲဘာနာတာရနာစေသိရောဘာနာဝိတိသုံးပါဝိတိနာနှစ်ပါးငြိဒရီတပါးဘာနာဒိဋ္ဌိနာဝိရေဒီသုံးပါးအပ္ပတ္တိနာနှစ်ပါးစိနေဒီတပါးအစဉ်စေသိအုပ်စုမှာအုပ်စုကြီးသုံးခုရှိတယ်နော်အုပ်စုငယ်လေးတွေအားလုံးပေါင်းလိုက်မယ်ဆိုရင်အပေါ်မှာကနှစ်ခုအခုတော့အခုတော့မှာအခုတော့စေတိုင်းမှာဆိုရင်လေးခုသောပနစေတိုင်းမှာဆိုရင်လေးခုသုံးပါအောက်စုခွဲလေးတွေဆက်ရှိတာပေါ့ညာလားပြည်တော်တော့အပညာနှစ်ပါးဟာပြင်းရင်တွေတစ်ပါးအဲ့ဆိုရင်သူကအောက်ပါလေအောက်ပါကအဲ့ဒါကိုပြန်ပြောမယ်ပထမအောင်ဆုံးအညာသမန်အောက်စုထဲမှာမှာနမကကြီးရတာပါလေတပ္ပစိတ္တာအာတာရာပဒါနာတပ္ပစိတ္တာပါရာပါဒနာအဘိဒါနခုနမမအဲ့ဒါကိုပါနေတယ်သူအောက်ကပကိန်းရကြတော့ပကိန်း6ပါအုစုနှစ်မှာဆိုရင်အကုသိုလ်စေတသိက်မှာဆိုရင်တာဒနာပါရာဘယ်နေရလဲတပ္ပကုသလတပ္ပကုသလနာလေကုသလပါဒနာလေရာအဲ့ဆိုရင်သူအောက်ကခါခွေဂါငယ်ဂါကြီးသည်အကုသိုလ်ပကိန်းဟုတ်ဘူးလားဟုတ်ပါတယ်အကုသိုလ်ပကိန်းဆယ်ပါးလို့ခေါ်တယ်ဟုတ်ပါအကုသိုလ်ပကိန်းဆယ်ပါးဘာလဲလော်တရီရယ်လော်တရီ3လော်တရီလော်တရီ3အဲ့ဒါဒီအကုသိုလ်ပကိန်းဆယ်ပါးဟုတ်ပြီနော်ဆက်စင်းမယ်နော်သောပနစေတေ25အုပ်စုမှာသောပနတာဒရဏာက19ပါပြီနော်တာဒရဏာဆိုတော့အရင်ရှင်းတယ်နော်အားနဲ့ရှင်းတာလေကောင်းလာနေတဲ့အမြင်ရှင်းပါလေသူအောက်မှာ၃ခုရှိတယ်ဘာလဲဝိရတိ၃ပါအပ္ပမညာ၂ပါဝိရတိ၃ပါအင်းကြီးတွေပါအောက်၁၀ပါသည်အကုသိုလ်ပကိန်း၁၀ပါလို့ခေါ်တယ်အကုသိုလ်ပကိန်း၆ပါလို့ခေါ်တယ်ဟုတ်ပါဘူးသောပနာပကိန်း
နော်ကုသိုလ်အကိန်း6ပါးဒါဆိုရင်တာတာနာတွေကကာကြီးတွေမှာမပါဘူးလားပါပါတယ်ပါပါတယ်ဒါသမန်းမှာလည်းကာကြီးမှာသာဒနာပါတယ်။အကုသိုလ်စေတိတ်မှာလည်းကာကြီးမှာသာဒနာပါတယ်။နော်သောပနာစေတိတ်မှာလည်းသောပနာစကူပါကသာဒနာနေလည်းပါတယ်။ဒါကြောင့်မို့သာဒနာတွေဒီမဖြစ်မနေရှင်တယ်သူက။ဘာနဲ့ရှင်တာလဲ။သူတို့ဆံယာစေတသိက်တွေနဲ့ရှင်တယ်။ဆံယာစိတ်နော်ဆံယာစိတ်တွေနဲ့ရှင်တယ်။အားလည်းသိချာမှတ်ထားပြီ။ပကိန်းတွေကရှင်ရှင်ရှင်မဲ့ရှင်ရှင်နဲ့မရှင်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 မရှင်ဘူး။ဥမာသဘာစိတ်သာဒနာခုနှစ်ပါးသည်စိတ်အားလုံးနဲ့မရှင်ဘူးရှင်ပါရဲ့ဆရာရှင်ပါ89 120ပါးနဲ့ရှင်ပါဗောဟုတ်တယ်နော်အကုသိုလ်စိတ်14ပါးထဲမှာမောစတုစေတရိတ်ခေါ်တဲ့သဘာကုသလသာဒနာ4ပါးသည်အကုသိုလ်စိတ်ဖြစ်တိုင်းရှင်တယ်သူကလည်း4ပါးဟုတ်ဘယ်အကုသိုလ်ပဲဖြစ်ဖြစ်သူကအဲ့4ပါးအမြင်ရှင်ဒါကြောင့်မို့သူ့ကိုသာဒါရဏလို့ကျွန်တော်တို့ကခေါ်တာသဘာကုသလသာဒါရဏလို့ခေါ်တယ်။ကဲနောက်အောက်မှာသောပနသာဒါရဏမရှိဘူးလား19ပါးရှိပါတယ်။သူလည်းရှိပါတယ်။သူကကျတော့ကိုယ်သူတိုင်းမှာသူ19ပါးမြင်ပါတယ်။အဲ့19ပါးမြင်ပါတယ်။ဒါကြောင့်မို့သူ့ကိုသာဒါရဏလို့ခေါ်တာ။ဒါကြောင့်မို့ကျွန်တော်အချိန်ချင်းပြောနေနော်ဓမ္မမိတ်ဆွေများဒီအုပ်စု3ခုထဲမှာသာဒါရဏအုပ်စု3ခုရှိတယ်။အဲ့3ခုကသူကဆိုင်ရာတွေမှာအမြဲရှင်နေတယ်ကျန်တဲ့အောက်ကပကိန်းနေသည်ရှင်ရှင်ရင်ရှင်မဲ့မရှင်ရင်မရှင်ဘူးပြောတယ်เนาะအောက်တိချာလေးနားထောင်တယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဟာဒါစိတ္တိတ်ပိုင်းကိုပြောနေတာသူ့ဘေးဘေးပါရှိရယ်ညာဘက်ချမ်းမှာစိတ်ကိုအုပ်စုကျွန်တော်တို့ကဆရာမကြီးကနှစ်စုခွဲပေးထားတယ်တွေ့လားနံပါတ်1နဲ့နံပါတ်2ကိုအတောပနာစိတ်30လို့ပြောတယ်အကုသိုလ်စိတ်12ပါးရယ်အာဟိစိတ်18ပါးရယ်ပေါင်းပြီးတော့သူဟာအတောပနာ30ဆိုပြီးတအုပ်စုနာဂရောကာမဝဆရာစိတ်တယ်ယူပါဝဆရာအယူပါဝဆရာလောကုတ္တရာစိတ်ရယ်ပေါင်းပြီးတော့သောပနာစိတ်ဆိုပြီးတော့59 91ဆိုတာရှေ့69 120ပါးနဲ့30ကိုနှုတ်လိုက်တာပဲတပါးမိတ်ဆွေများเนาะအသောပနာကိုနှုတ်လိုက်ရင်ကျန်တာတွေကသောပနာတွေပဲနားနေရနော်အသောပနာဆိုဒီမှာသောပနာထွက်လာအောင်89 120ပါးတဲ့30ကိုနှုတ်လိုက်ရင်သောပနာတွေထွက်လာလိမ့်မယ်เนาะအဲဒါကသူကမြားလေးနဲ့ပြထားရယ်အညာတမန်းစေတသိက်73ပါးကဘယ်တွေထိုးထားလဲသူကအတောပနာစိတ်ရယ်ပနာစိတ်ရယ်စိတ်နဲ့တောပနာစိတ်အဲဆို89 120ပါးလုံးသူထိုးထားတာပေါ့ဟုတ်ကဲ့ဟုတ်ပါတယ်အဲနံပါတ်1ကိုကြည့်မယ်အကုသိုလ်စိတ်74ပါးဘယ်ကိုထိုးထားလဲမြားအကုသိုလ်စိတ်72ပါးကိုပဲမြားထိုးထားပါတယ်အကုသိုလ်စေတသိက်72ပါးအကုသိုလ်စေတသိက်အဲဒီစေတသိက်ကိုစိတ်ကို72ပါးကိုထိုးထားတယ်ဟုတ်လားသူရှင်းနိုင်တဲ့ဟာတွေကဒါတွေပဲရှင်းပါသူကဒါဆိုရင်အကုသိုလ်ဟုတ်တယ်အကုသိုလ်စိတ်72ပါးကိုပဲရှင်းပါအဲသောပနာစေတသိက်25ပါးဘယ်နေရာကိုများထိုးထားလဲသောပနာစေတသိက်59ကိုပဲထိုးထားတာဒါဆိုရင် तू ကအခြားစိတ်တွေကိုရှင်းလားမရှင်းဘူးမရှင်းဘူးကောင်းတဲ့တွေကိုပဲသွားရှင်းတာဟုတ်လားဒီစေတသိက်ရကဲအိုက်တမ်မှကျွန်တော်ထပ်ပြီးခွဲမယ်နော်စေတသိက်ခဲဘယ်ပြန်ကြည့်စေတသိက်ထဲမှာအဲ့မှာတပ်ပစိတ်တသာဒါရဏခုနှစ်ပါးကဘယ်လိုလဲဆရာဆရာဟုတ်ကဲ့ဆရာအခုလိုစိတ်ကဟယ်လိုမရောက်သွားလားမသိဘူးအကုသိုလ်စေတသိက်25ပါးသည်အကုသိုလ်ပဲတို့ဟုတ်ကဲ့ဆရာအကုသိုလ်စိတ်က12ပါးရှိပြီးတော့စေတသိက်ကတော့14ပါးဘာလို့များတယ်လဲဆရာအော်အဲ့ဒါကကျတော့ဓမ္မရှင်များဟိုလေအကုသိုလ်စိတ်ချက်ကများစေတသိက်ကပဲဟုတ်စိတ်တိုင်းမှာစေတသိက်ကအချင်းနဲ့ဆိုတော့စိတ်က12ပါးနဲ့စေတသိက်က14ပါးရှိပါလို့လीဆရာအဲ့ဒါကကျတော့ကျွန်တော်လည်းမတက်နိုင်ဘူးအဓိကကတော့တရားတော်တွေပါပဲနော်စေတသိက်နားရဆိုတာခွဲခြားလိုက်လို့သမားမိတ်ဆွေများသူကဒေါသထဲမှာဆိုရင်သူကဒေါသတစ်ခုတည်းမတော်ဘူးနော်အဲ့ miss ကိုဒေါသဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာပါမွားလीပါသေးတယ်သူရဲ့နောက်လိုက်တွေပါတယ်ဒေါသနဲ့တဘောတူတဲ့ဥမာအိတ်တာဆိုရဲမလားလို့တာနော် mystery ရဆိုရဲဝင်တူတာဒေါသထဲမှာပါတယ်သူကအားပြောတဲ့တရားတွေပေါ့နော်
ဒေါသလောက်တော့မကြံတန်းဘူးဒါပေမဲ့ကျွန်တော်တို့ကြားဘူးတယ်မလားတက်ဒေါသတို့ကြားဒေါသဟုတ်ကဲ့ညင်ကြားလာလဲဒေါသမဟုတ်ဘူးလားဟုတ်ကဲ့ပါနော်မမစီမအေးကျန်အန်ကျန်ဟုတ်ကဲ့ပါလူကလေဟိုဒီကိုကျဲရင်ပြဘာမှမပြောနဲ့လေအေးလေကြားနေရလဲဟုတ်ပါဟာကျွန်တော်တရားမခေါ်ခြင်းမပြောခြင်းဟိုဘက်လှည့်နေရလဲဒေါသပဲအဲ့မဲ့ပေါ်ပြတာကျန်တန်းမှုမရှိဘူးဒါပေမဲ့ဥစ္စာထဲမှာပြောတယ်မနာလူတာဝင်တူတာတွေဒေါသရဲ့ဟိုဘယ်လိုပြောမလဲဒေါသရဲ့ဟိုဒေါသဦးစီးတဲ့တရားလေးတွေပဲပေါ့နော်အဲ့ဒါကြောင့်ကြဒေါသလို့လဲခေါ်တယ်။ဉာဏ်ကြီးမခက်ထန်မိပဲသူကဟုတ်။တောက်ခေါက်လိုက်တာမဟုတ်ပြီမဲ့လဲအန်ကျိတ်လိုက်တာလဲဒေါသရဲ့သူ့ရဲ့သူ့တရားလေးတွေပဲပေါ့နော်။ဒါကြောင့်မို့သူကအရေးအတွက်များတော့ဟာ။ဘာဆိုတော့ဟိုအုပ်စုလေးတွေကတော့မာခုနပြောတဲ့လောဘဆိုရင်လည်းလောဘရဲ့မာနရဲ့ဒိဋ္ဌိရဲ့ကျွန်တော်သိတာကလောဘလောက်ပဲသိတာလေ။ဒိဋ္ဌိကလည်းလောဘချောင်းဖြစ်တာပဲ။ဟုတ်တယ်မလား။ဒါမှမဟုတ်ဆိုရင်တောင်တောင်ရံဖြစ်ကြတယ်။ဘာသာကြားတွေပေါ့နော်ကျွန်တော်တို့ไอ้สุรีไม่ใช่หรอกอนัยลุจ๋าเลยบ้าจ้องผิดจ๋าล้อบ้าจ้องผิดตางาพะยาอมันมีพะยาก็อมางาเตียอมันมีเตียอมาซะเนาะบ้าจ้องผิดตาล้อบ้าจ้องผิดตาล้อบ้าฮะก็อยู่ซ้าเนี่ยปะตะลายล้อบ้าจ้องผิดตาไม่มีมาだจ้องมุล้อมาดิฐิลอตรีซะพะยาရှင်อ่ะยังโกจีนูโกกาวเลยตัวไม่มีนะอินล้อบ้าจ้องดิเตียนี้ดิบาผิดนี่ล่ะมานะซะล้อบ้าเนี่ยเตียล้อบ้าก๋องก๋องส่องနော်ဒိဋ္ဌိဆိုတာလည်းလောဘကြောင့်ဖြစ်တာ။ဒါကြောင့်မို့သူ့ရဲ့အရေးအတွက်တွေကများသွားတာ။နော်ဒါကြောင့်မို့အဲစိတ်ကအကုသိုလ်စိတ်က12ပါးပဲရှိတယ်။အကုသိုလ်စိတ်စိတ်က14ပါးခွဲသွားရပါတယ်။ဟုတ်ပြီနော်။အဲဆိုရင်သာသနာ့ကိုကြည့်ရအောင်။သာသနာ့ကစိတ်တိတ်မှာ3ပါးရှိတယ်။သဗ္ဗစိတ်တရှိမယ်။သဗ္ဗကုသလရှိမယ်။သောတနာသာသနာရှိမယ်။သာသနာ့ကြီးကြတော့သဗ္ဗစိတ်တသာသနာဆိုရင်ဘယ်စိတ်တွေနဲ့ရှင်နိုင်လဲသဘာစိတ်တာသာနာခဏပါစိတ်နဲ့ရှင်နေအားလုံးရှိပါစေအားလုံးအပေါ်နာစိတ်ပါလို့ရှိအားလုံးသဘာစိတ်တာလို့မှာသဘာအလုံးလုံးတော့စိတ်တာစိတ်တိုင်းမှာသာဒါရဏခဏပါလုံးကဘယ်စိတ်နဲ့ဆိုအောင်ရှင်းလဲအဲ့မှာ तू မြားပြတာတွေ့လားသောပနာတွေရောအတောပနာတွေရောပြတာတွေ့လားဟုတ်ကဲ့ပါဟုတ်ပါဒါပေမဲ့ချွင်းချက်ရှိတာကကျွန်တော်လုံးပြောရင်အညာတမန်အခုလုံးကိုရှင်းတယ်လို့ပြောတယ်စိတ်အားလုံးကိုရှင်းတယ်လို့ပြောဒါပေမဲ့တကယ်ရှင်းနိုင်တာကသဘာစိတ်တာပဲရှင်းနိုင်တာပကင်းရကြတော့ရှင်းရင်ရှင်းမယ်မရှင်းရင်မရှင်းနိုင်မသိဘူးဒါပေမဲ့ရှင်းတော့ရှင်းနိုင်တယ်ဒါကြောင့်မို့သူ့ကိုရှင်းနိုင်တယ်ဆိုပြီးအောက်ဆိုလိုက်တယ်ကရှင်ရင်ရှင်မယ်မရှင်ရင်မရှင်လို့ပကင်း6ပါးရမှာတရားကျင်းသိရှင်တာကတော့ဆက်ပါးကကျင်းသိရှင်ဒီသဘောပဲဟုတ်ပြီနော်ပြောဆိုရင်အာကုတ္တရစိတ်ကမှကျင်းသိရှင်နိုင်တာကသဗ္ဗစိတ္တနာကကျင်းသိရှင်မယ်ပကင်း6ပါးကရှင်ရင်ရှင်မယ်မရှင်ရင်မရှင်ဘူးဒါပဲအဲကြောင့်မို့လုံးပြောလိုက်တော့စိတ်အားလုံးနဲ့ရှင်တယ်လို့ပြောလိုက်တာလုံးပြီးတော့ပြောလိုက်တာနော်ဒီဟုတ်ပြီနမနဲ့နိမနဲ့မှာဆိုရင်သဗ္ဗကုတ္တလသာဒါရဏမောစတော့မောစတော့ကဘာလို့ရှင်းမလဲအကုသိုလ်စိတ်တိုင်းမှာရှင်းတယ်အကုသိုလ်စိတ်စနပါလုံးမှာရှင်းတယ်ဟုတ်လားဒါပေမဲ့သူ့အောက်မှာရှိတဲ့ပကိန်းအကုသိုလ်တွေကကြတော့ရှင်းရင်ရှင်းမယ်မရှင်းရင်မရှင်းဘူးဟုတ်ပြီနော်သိသိရှင်းတာကတော့တာတာနာရာရှင်းပြီရှင်းတယ်ပကိန်းတွေကရှင်းရင်ရှင်းမယ်မရှင်းရင်မရှင်းဘူးဒါပေမဲ့သူ့ကိုလုံးပြောလိုက်တော့ဒါကြောင့်လုံးပြောတော့အကုသိုလ်မှာရှင်တယ်လို့ပဲလုံးပြောလိုက်တာတကယ်တော့တချို့တည်းမှာအဲ့မှာပကိန်းလောဘလော်တရီ3ပါးရဲ့ဒေါစတုတ်4ပါးရဲ့ဆုံးတွေ့တွေကတခါတလေမရှင်တာလည်းရှိတယ်နော်ဒါကြောင့်မို့သာဒါနာတွေဒီကျိန်းသိရှင်တယ်သူကအကုသိုလ်တိုင်းမှာ4ပါးလုံးကမြဲပါတယ်ဆက်ပြီးနော်နောက်တစ်ခုတောပနာအဆုတွေမှာဆိုရင်တောပနာစေတသိက်သာဒါနာစေတသိက်16ပါးဒီနေရာတွေကိုရှင်ပါလားโอ้นะโซเซ่59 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 59
မဲ့ तू ကတခါတလေကြိုက်မရှင်းတဲ့အချိန်ကြီးရှိတယ်ဒါကြောင့်မို့သူ့ကိုပကိန်းထဲမှာထည့်တာဟုတ်လားညလာဓမ္မမစ်စင်များကျွန်တော်ပြောတာပါဏနာရေရှင်းတဲ့စင်သိကြည့်ရှင်တယ်ပကိန်းနေပြီးရှင်းရင်ရှင်းမယ်မရှင်းရင်ရှင်းပါဘူးနော်ဒီတဘောလေးပြန်ဆိုသွားမယ်နော်ဓမ္မမစ်စင်များအရင်နောက်ကြာဆင်းနေတာ61ကိုသွားမယ်ဟုတ်ကဲ့ပါ။ညာတမန်စစ်တဲ့သိသောပါ။တွေ့လား။အဲ့မှာ तू ကညာတမန်စစ်တဲ့သမာမဟုတ်ကဲ့။တံမယောဂနီကိုအရင်ပြောမယ်နော်။တံမယောဂနီဆိုဒီမှာဘာနဲ့ဘာလို့ရှင်းတာလဲ။စစ်တဲ့ကနေတော့စစ်တဲ့ကိုစစ်တဲ့ကိုဆက်လာကြ။အဲအားကြောင့်ဒီမှာ तू ဘယ်လိုရထားလဲ။စစ်တဲ့နဲ့စိတ်ရှင်ဖို့ကြာချင်တယ်အဲ့ဆိုရင်စစ်တဲ့နဲ့ရှင်ပုံဆိုရင်စစ်တဲ့ကိုမူတည်ပြီးတော့စိတ်ကြောက်ရှင်လဲဆိုတာပြဘာမစမအတန်နဲ့နဲ့ထွက်တယ်နော်သူကလည်းမသိဘူးခဏလေး silent လောက်ထားပေးပါအဲရပြီဒါဆိုရင်စစ်တဲ့ကိုမူတည်ရယ်ဆိုတော့စစ်တဲ့ကဘေးမှာရေးထားတယ်တွေ့လားအင်ညာတမန်73မားကိုပဲကြည့်မှာအင်ညာတမန်73မားဆိုတော့အပေါ်မှာကာကြီးရဲ့အုပ်စုမှာအပေါ်မှာအတန်းလေးပြားထားတယ်တွေ့လားအတုံးလေးနဲ့အဲ့ဒါကပါတယ်ပါစိတ်ကဟုတ်ကဲ့ပြပါတယ်တပါစိတ်တာခုနပါတော့ပြောတာအပေါ်အောက်ပြတာသည်ဟုတ်ကဲ့အကဲစစ်တဲ့ချောက်ပါတော့ပြောတာဟုတ်ကဲ့ဟုတ်ကဲ့ဒါမှမဟုတ်ကျွန်တော်တို့ကအခုဓမ္မမစ်စင်ကဘယ်ဘက်ချမ်းမှန်ကြည့်လိုက်ပါဘယ်ဘက်ချမ်းမှန်ကြည့်လိုက်ရင်ပထမနံပါတ်1အုပ်စုကိုပြောနေခြင်းဖြစ်သည်အညာတမတ်73ပါးကိုပဲပြောတာနော်အဲ73ပါးဒီဘာနဲ့ရှင်လဲဆိုတော့သူဘေးမှာရေးထားတယ်ရှင်နိုင်တော့စိတ်ပေါင်းမှာဘာတွေလဲအာတောပနာစိတ်30အောပနာစိတ်30ပါဘယ်လိုကိုစားကြပါဟုတ်လားကာဇေစိတ်အလုံးနဲ့ရှင်တယ်ပေါ့31ပါအဲစိတ်အလုံးနဲ့ရှင်တယ်ပေါ့ဒါပေမဲ့ချမ်းမှကြည့်လိုက်ပါသူညှားထိုးရတာလေးကိုကြည့်လိုက်နှစ်ခုထိုးရတာတွေ့လားအာတောပနာစိတ်30တောပနာ59 61ကိုထိုးရတာတွေ့ပါတယ်ဘူးပဲအတူတူပဲတောင်ဆီမဇေယားကုန်းနဲ့ပြလိုက်တာတွေ့ပါဟုတ်ပြီနော်ဇေယားကုန်းနဲ့ပြလိုက်တာအတူတူပဲကျွန်တော်ဘယ်ဘချမ်းဟာနဲ့အတူတူပဲနံပါတ်1ကိုပြတာခုနံပါတ်1ကိုဆီယမကြီးကကျွန်တော်တို့တင်ကေတာလေးနဲ့ပြလိုက်တာဟဲ့နော်ကဲအောက်မှာဖတ်ကြည့်အောင်နံပါတ်1အညာညာတမန်စီတဲ့စတုံးမာနေစိတ်ရှင်ပေါ့အညာညာစီမာဘာယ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 ာစတ်ဖာဒတေမင်းတဲ့တော့ဒါဆိုရင်အောက်မှာရေးထားတဲ့စာမိုးလေးကိုဖတ်မယ်ကျွန်တော်ပူဇော်ပြမယ်နော်ဆောင်နဲ့ဆောင်ထားရမယ်။ကောင်းဆုံးနှစ်တန်ခတိုင်းငယ်တမန်အင်ညတေရတ်သာတဲ့ကျွန်တော်ခါပြောဦးတယ်နော်။အကူစားလို့ပြောဦးတယ်။ तू ကကောင်းတာတွေရောမကောင်းတာတွေရောအကုန်ရှင်းနိုင်တယ်။ဒါကြောင့်မို့အင်ညတမန်စစ်သိန်း3ပါးပြီးစိတ်89 121ပါးလုံးနဲ့ရှင်းတယ်ပေါ့။အော်ဒီမှာရေးတာ89 121ပါးနဲ့ရှင်းနိုင်တယ်။ရှင်းနိုင်တယ်ပဲပြောတာရှင်းတယ်လို့မပြောဘူးနော်။ဒါကြောင့်လဲဆိုတော့ပကိန်း6ပါးပါနေသေးလို့ရှင်းနိုင်တယ်ပဲပြောတာကျင်းတယ်ရှင်မယ်လို့မပြောဘူးကျင်းတယ်ရှင်တာအောက်မှာပြောမယ်ဟုတ်မနော်နမကာကြီးတပါစိတ္တသာဗန္နခုနှစ်ပါးအလုံးစုံသော89 121ပါးလုံးနဲ့အလုံးစုံသောအာသောပနာစိတ်30သောပနာစိတ်59 61တို့နဲ့ရှင်နိုင်သည် तू ကအလုံးစုံသောစိတ်တွေနဲ့ရှင်နိုင်တယ်နော်မရှင်နိုင်သောစိတ်ဟု၍မရှိစိတ်အများဆုံးရှင်နိုင်သောစိတ်တသိဖြစ်သည်စိတ်ဖြစ်တိုင်းပါဝင်သည်ဒါကြောင့်မို့ဒီခုနှစ်ပါးတပါစိတ္တခုနှစ်ပါးသည်စိတ်အားလုံးနဲ့ရှင်နိုင်တယ်လို့ပြောပြရတာဆရာမကြီးကနော်။ကဲနောက်အောက်မှာပကိန်းခါခွေးကိုပူဇော်ပြမယ်။ပကိန်း6ပါတဲ့။ तू ကအလုံးစုံသောစိတ်89 121ပါးနဲ့အလုံးစုံသောတောပနာစိတ်30တောပနာ59 62နဲ့ဟိုတချို့ဒီတချို့ရောရောပြောပြောရှင်တယ်တွေ့လားပကိန်းဒီရှင်တော့ရှင်တယ်ဒါပေမဲ့ तू ကဟိုတချို့ဒီတချို့နဲ့ပဲရှင်တာဒါအဲ့လိုင်းတားလိုက်ဟိုတချို့ဒီတချို့ရောရောပြောပြောဒါကြောင့်မို့အညာတမန်73ပါးကိုအောက်စုနှစ်စုခွဲလိုက်မယ်။ကာကြီးတပါစိတ်တာတာနာခုနှစ်ပါးခါခွေပကိန်းစီစိတ်6ပါးတပါစိတ်တာခုနှစ်ပါးဒီစိတ်အားလုံးနဲ့ရှင်တယ်။
အကိန်းစင်အသိ6ပါးဒီဟိုတချို့ဒီတချို့နဲ့ပဲရှင်းတယ်နော်ဒါပေမဲ့လုံးပြောလိုက်တဲ့ခါကျတော့တပါအညာတမန်စင်သိ3ပါးဒီ689 120ပါးလုံးနဲ့ရှင်းတယ်လို့လုံးပြောလိုက်တာဘာဖြစ်လို့လဲဆိုတော့အကိန်း6ပါးကရှင်းရင်းရင်းရှင်းမယ်သူကမရှင်းရင်းမရှင်းဘူးဒါကြောင့်မို့သူ့ကိုဆက်ပြီးတော့ပြောထားတာအဓိကရှင်းရမှာ5ပါးဒီအဓိကပါတယ်6ပါးဒီပါခြင်းနဲ့ပါမယ်မပါခြင်းနဲ့မပါဘူးဒါဒီသဘောပဲเนาะဟုတ်ပြီ62ကိုသွားမယ်62ဒါဆိုရင်ကျွန်တော်တို့ကနံပါတ်1အုပ်စုပြီးသွားပြီဒီမှာမရှင်ညာနံပါတ်1အုပ်စုမှာတပ်ပစိတ်တာ5ပါးကိုရှင်းပြီးပြီပကိန်း6ပါးကိုပြန်ရှင်းမယ်เนาะပကိန်း6ပါးကိုတွတ်ရတော့မှာကျွန်တော်တို့ကဘာကြောင့်တွတ်ရမှာဆိုနံပါတ်1အဲပူဇော်ကြည့်မယ်ဆိုရင်ပကိန်းစေသိ6ပါးနဲ့ရှင်းတော့စိတ်ညာအဲ့ပကိန်းစေသိတရားရောရောပြွန်းပြွန်းရှင်မယ်ဆိုတော့ဘာတွေရှင်မလဲဆိုတော့ကျွန်တော်တို့ကတွတ်ရတော့မှာเนาะတပ္ပစိတ်တာတာဒါနာ9ပါးကျတော့တွတ်เสียလို့လားမလို့ဘူးเนาะအကုန်လုံးနဲ့ရှင်တာသူ89 120ပါးနဲ့ရှင်တယ်ဒါပေမဲ့ပကိန်းကျတော့ဟိုတချို့ဒီတချို့ရှင်တယ်ဆိုတော့ကျွန်တော်တို့ကတွတ်ရအောင်ဘယ်ဟာတွေနဲ့ရှင်ပါလဲဘယ်ဟာတွေနဲ့မရှင်ဘူးလဲเนาะအားလေးတွတ်ရမယ်เนาะဟုတ်ပြီတေချာနားထောင်ပါ92ကိုပူဇော်ပြမယ်เนาะပကိန်းစင်တဲ့6ပါးနဲ့ရှင်တော့စိတ်ရှင်နည်းများတဲ့ပကိန်းစင်တသိပြီတဲ့ဇန်အင်္ဂါထဲမှာပါလင်ဇန်ထိုင်း၍စိတ်အကျေ120ပါးနဲ့တွက်ပါတဲ့ဇန်အင်္ဂါဆိုတော့အလိုက်တာဇန်အင်္ဂါထဲမှာပါရင်ဘာနဲ့တွက်မလဲအောက်မှာ120ပါးကိုလိုက်တာပကိန်းစင်တသိ6ပါးကရောရောပြွန်းပြွန်းပဲရှင်တယ်အကြမ်းမို့ရောရောပြွန်းပြွန်းဘယ်စိတ်တွေရှင်နေဆိုတာကိုကျွန်တော်တို့ကတွတ်ရတော့မယ်တွတ်ရမယ်ဆိုတော့ဒီဖော်မြူလာလေးကိုမှတ်ထားရမယ်နော်ဇန်အင်္ဂါထဲမှာဇန်ထိုင်းလင်စိတ်အကျေနဲ့တွတ်အောက်မှာဇန်အင်္ဂါထဲမှာမပါလင်ဇန်မထိုင်း၍စိတ်အကျင်းနဲ့တွတ်စိတ်အကျင်း89ပါလို့ရေးနော်ကျွန်တော်စာအုပ်ထဲမှာတော့9ပါလို့ပဲပါနေတယ်ဗမစင်များထဲမှာ89လို့ရေးရမှာနော်89ပါပါရဲ့ဆရာမှန်ပါဆိုရင်ဒီမှာမရှိမှာစောင်းမှန်တယ်เนาะကျွန်တော်လည်းမှာ9ပါလို့ပဲပါတော့89ပါနဲ့တွဲရမယ်ဒါဆိုရင်ဇန်အင်္ဂါထဲမှာပါရင်အကျင်းနည်းနဲ့တွဲမယ်အကျင်းနည်းနဲ့တွဲမယ်ဇန်အင်္ဂါထဲမှာမပါရင်အကျင်းနဲ့တွဲမယ်အကျင်းနဲ့တွဲเนาะဟုတ်ပြီအဲ့ဒါဆိုရင်အောက်မှာဇာကွက်လေးနဲ့ပြီးထားတယ်ဇန်အင်္ဂါတဲ့ဇန်အင်္ဂါဆိုဒီမှာပါလဲဝိတဝိစာရာပီတိဒုက္ခဧကဂရာဟုတ်တယ်မလားကျွန်တော်ဇေင်္ဂါ5ပါးပူဇော်ဘူးတယ်လေစိတ်ပိုင်းမှာဟုတ်ကဲ့ပါဝိစာရာပီတိဒုက္ခဧကဂရာဇေင်္ဂါ5ပါးနဲ့တူပါတော့ပထမဇန်အဲဟုတ်တယ်အကြောင်းမို့ဇေင်္ဂါဒီဇေင်္ဂါထဲမှာကျွန်တော်ကြည့်လိုက်ရအောင်ဇေင်္ဂါထဲမှာဆိုရင်ဝိတဝိစာရာပီတိဒုက္ခဧကဂရာ5ပါးအဲ့ဒါဆိုရင်ပကိန်းဘက်ကိုကြည့်ပကိန်းမှာဆိုပါတယ်ဝိတဝိစာရာအဒီမောက္ခအဒီမောက္ခဝိရိယပီတိစန္ဒစန္ဒအဲ့မှာဇေင်္ဂါထဲမှာပါတဲ့တရားတွေကိုရှာကြည့်ပကိန်းထဲမှာရှာကြည့်ဘာတွေပါလဲဝိတဝိတဝိစာရာပီတိဟုတ်ပြီအဲ့ဒါတွေကိုမှတ်ထားပြီအမှတ်လေးနဲ့မှတ်ထားပြီအကိန်းနဲ့မှာမှတ်ထားပြီဝီတာဝီစာရာပီတီဒီစတာလေးတာတာအိနာဒီနာလေးစတာလေးတွေလိုက်ပြအဲ့ဒီဇန်ငါထဲမှာပါလားပါပါပါတယ်အရင်ဘာနဲ့တွက်မလဲတဲ့အပေါ်ပြန်ကြည့်အကျေ120ပါးလေဇန်ငါထဲမှာပါခဲ့လေစိတ်အကျေ120ပါးနဲ့တွက်ပါလို့ပြောကြတယ်တွေ့လားပုံမှန်ဟုတ်စီဇန်ငါထဲမှာပါတဲ့တရားတွေပေါ်ကြပါအောင်အဒီမောက္ခမောက္ခမောက္ခအဒီအင်္ဂါထဲမှာပါတော့ကြောင့်စိတ်ဘယ်လောက်နဲ့တက်ကျင်89ပါ89ဟုတ်ပြီအဲ့ဒါလေးကိုမှတ်ထားပြီနောက်တစ်ခုသူ့ဘေးနားမှာအဲ့တော့ဆိုရင်ဓမ္မမစ်စင်မှာဇန်ငါကိုလည်းတီးပြီးပကိန်းကိုလည်းတီးပြီးနော်ဇန်နဲ့ပကိန်းနဲ့မယောနဲ့နော်ဇန်ငါဆိုဒီမှာဝိတဝိစာရပီတိဒုက္ခဧကဂရာအကိန်းဆိုဒီမှာဝိတဝိစာရဒီမောက္ခဝိရိယပီတိစန္ဒအတူနော်အဲ့ဒါဆိုရင်အဲ့မှာသူကဝိတက်ဘေးနာမှာအရေးတွက်လေးရတာ120ပါးဆိုတွေ့လားအဲ့ဒါဘာလဲအကျဉ်းသားကျတွေ့ပါရဲ့အကျဉ်းသားကျလားအကျဉ်းအ
အကျေအကျေပါအကျေပါဝိဇာရာအကျေအကျေပါအကျေပါဒီမကကစက်ကိုရတာဘာကြောင့်လဲအကျေပါအကျေပါနာနာလေးပါအကျေမလို့ပါတော့ပရိယာကလည်းအကျဉ်းရှိစကူပါမယ်ပါငါမှမပါပါငါငါမှပါလို့စက်ကူဒီကြည့်တရား21 21ပါအဲအကျဉ်းသူကစံတာလဲပါစံတာမပါလို့စံငါစံတာကစံတာမပါဘူးစံတာမပါဘူးစံတာမပါဘူးစက်ကူနေတာဟာကျွန်တော်တို့ခေါင်းထဲမှာတေးတေးမှတ်ထားရပါသည်ဇန်အင်္ဂါထဲမှာပါရင်အကျဉ်းနဲ့တွက်ပါဇန်အင်္ဂါထဲမှာမပါရင်အကျဉ်းနဲ့တွက်ပါဘာလို့အကျဉ်းအကျဉ်းပြောတာလဲစိတ်အကျယ်အကျဉ်းကိုပြောတာအကျယ်ဆိုဒီမှာ21ပါအကျဉ်းဆိုဒီမှာ89ပါဒါပဲဒါပုံသေးနီးဒါလေးမှတ်ထားပြီးနောက်တစ်ခုဘေးမှာဆောင်ပုတ်ဆိုတာပါတယ်တွေ့လားကာမဝါစရစိတ်54ပါအတွက်သာအဲ့ဒါလေးကိုလိုင်းထားကာမဝါစရစိတ်အတွက်ပဲသူကအကျုံးဝင်ပါတယ်တဲ့ဒီတရွယ်လုံးဒီတကွယ်လုံးကမမစီမြအရေးကြီးတယ်မှတ်ထားပါနော်အဲ့ဆောင်ပုတ်လေးဒီကာမဝဆရာစိတ်54ပါးနဲ့ပဲအကျုံးဝင်တယ်ကာမဝဆရာစိတ်54ပါးကဘာတွေပဲပူဇော်ကြည့်ရအောင်အကုသို့စိတ်72ပါးအဟိစိတ်72ပါးမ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 ဟိစိတ်72ပ
ပါဆိုရဲအောက်မှာမြင်းသားဟိုအောက်ကမြင်းလေးနဲ့တစ်အပေါင်းနောက်ပြီးတော့တန်ဆိုတာတပေါ်မှာတအောက်မှာနှစ်လေးရေးလိုက်အဲ့နှစ်ခုပေါင်းလိုက်ရင်မနောတက်ပြင်စားတာဝဇန်နဲ့တံပရိဆိုင်ဒွေအဲ့ဘယ်လိုခေါ်လဲမနောတက်လို့ခေါ်တယ်သောမနတရှင်ဆိုတာသောမနတပေါ်မှာအပေါင်းလက္ခဏာနဲ့ရေးလိုက်ဒီအာဟိတ်အာဟိတ်ဆိုတာအာဟိတ်စိတ်18ပါအောက်မှာ18ရေးလိုက်မောတွေးဆိုတာမောမှုတွေးမောမှုတွေးဆိုတာဘာလဲဝီစီကိစ္စနဲ့ဥဒိစ္စနဲ့ဥဒိစ္စအဲ့တော့ပြောတာမောတွေးဒါသူ့ရဲ့စကလုံးလေးတွေကိုမှတ်မိအောင်ကျွန်တော်ကပြောတာကျွန်တော်ကကဗျာလေးကိုလွတ်ချက်ခိုင်းပါအဲ့ကဗျာရရင်အဲ့ဒါတွေကိုမှတ်မိရမယ်ဟုတ်ပြီနော်ရန်ပူဇော်ကြည့်ရအောင်နံပါတ်စနေပြီးတော့ဝေးကျင်ဝေးကျင်ဝေးဝီကျင်ဝေးမေးမှာကျွန်တော်တို့ပြောတဲ့အခါမှာဘာဖြစ်စီမှာလဲ။ဆိုတော့အခါလက်ကိုလေးကိုရည်တာဝေးကျင်
We did. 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 Do it, Also, in Dwayne is around, but I'm all over again about it. We did. We did. I don't know. Not who Dwayne is around, eh? We saw it. Not who Dwayne is around. Dwayne is around. อ่าเฮ้ยมอฮัมมุดด้วยกองทีมเมซอราครับครับเอ๊ะอะหลุมมาครับครับเนาะกะบยาเล้นี่มาตะลุงยีสีโหยีจี้ละหิงด้วยวิจิตรวิจิตรเอาเป็นเนาะวิริยะจ้ะเนาะด้วยตันเนาะด้วยตันเนาะแต่วิจิตรมากวิจิตรมากเนาะปิติจ้ะเนาะตอนนั้นก็มันจะเอาตาเนาะสนะก็จ้ะเนาะอ้าเฮ้ยมหาบุรุษด้วยตันเนาะจริงๆดาเว้ยก็น่ะส่วนเราไปเข้าบ้ามาရှင်ไหนเนี่ยเตียรี่ของเราก็อลวยหมั่นไล่ตามามิสิมา เวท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 
ကဲအဲ့ဆိုအောက်သွားမယ်အပြာကြက်မယ်ဆိုတော့သိပြီနော်အောက်သွားမယ်ဆိုရင်စိတ်အကျဉ်းတွက်နေတဲ့တွေ့လားအောက်ကဇာကွက်လေးစိတ်အကျဉ်းတွက်နေမှာသူကဘာကိုပြောထားလဲဆိုတော့တကယ်တော့စိတ်ပိုင်းကိုသူကအကျဉ်းလေးတွက်ပြီးရတာပဲအကုသိုလ်စိတ်12ပါအာယစိတ်18ပါနော်ကာမတောကနာစိတ်24ပါယူပါဝါစရမဟာကုတ်နော်28ပါငဂုတ်တရာစိတ်အချင်း8ပါနဲ့တွက်ပြတာတွေ့လား89သူညာဘက်မှာစိတ်အကျဲတွက်နေကြတော့ဘာနဲ့တွက်ထားလဲကြည့်ပါအာဟုတ္တစိတ်12ပါအာယစိတ်18ပါကာမတောပနာစိတ်24ပါနောက်သူကအုပ်စုနဲ့တွက်မယ်ဆိုရင်ကာမဝဆရာစိတ်54ပါလို့ပြောထားတာသူအောက်ကိုဆက်စင်းရင်ယူပယူပမှာဘာရပါမလဲဆိုတော့ပထမဇန်7ပါဒုတိယဇန်7ပါတတိယဇန်7ပါ7ပါ7ပါပစ္စမဇန်23ပါအဲ့ဒါအကျဉ်းနဲ့တွက်ထားတာဟုတ်ပြီနော်နောက်ကုတ်တရာစိတ်အကျဉ်း8အကျဉ်းသူကအကျဉ်း40နဲ့တွက်ထားတာဘာလို့7ပါ7ပါနေရလဲပထမဇန်မှာလောကီယ3ပါရှိမယ်နောက်ကုတ်တရာမှာဘယ်နှပါရှိလဲ10ပါပါလောကုတ္တရာမှာ10ပါဘာလို့ပထမဇန်ကူဝီကရီဆိုတာ3ပါလောကုတ္တရာမှာ10ပါဘောင်းတော့ပထမဇန်10ပါဒုတိယဇန်လည်းဒီတိုင်းပဲလောကီမှာ3ပါလောကုတ္တရာမှာ10ပါဆိုတော့လောကုတ္တရာမှာ10ပါပဲတတိယဇန်မှာဆိုရင်လည်းလောကီ3ပါလောကီ3ပါလောကုတ္တရာ10ပါဆိုတော့11ပါ11ပါဟောဒုတိယဇန်ဆိုလည်း
Logi Toma, Logi Toma, Logi Toma. This is a message. This is a message. I don't know. ครับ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 คร
ပါ၊ပြည်စမစံ၈ပါ၊ရှင်းငါးလီ40နဲ့ပေါင်းလိုက်လို့သူက122ပါပြီးတော့ပေါင်းသွားတာ။ဒါဆိုရင်ကျွန်တော်တို့ကပကိန်းလေးတွေကိုတွက်တော့မယ်ဆိုရင်အကျယ်နည်းနဲ့တွက်မယ်ဆိုရင်ပထမဇန်12ပါ၊ဒုတိယဇန်12ပါ၊တတိယဇန်12ပါ၊သတုတ္တဇန်12ပါ။ပြည်စမစံကြတော့ဒီပါအာယူပါနှစ်ခုပေါင်းပြီး15ပါ။လောကဒရာစိတ်က10ပါပေါင်းတော့23ပါနဲ့တွက်။ဒါမှသာလည်း122ပါထွက်မှာပေါ့။ဟုတ်လား။အကျွန်တော်ကနားလည်းမမြင်နေလား။နားလည်းပါရဲ့ဆရာ။ဟဲ့။ရုပ်ပြီးပြပြချင်းမဲ့တွိုင်းနေတော်တော်မြင်နေပြီ။နော်။အဲ့ဒါဆိုရင်ဆမ်မနာ63 We dad We dad ဆိုတာပကိန်းစစ်တိတ်ထဲမှာနံပါတ်1ဟာလေးမဟုတ်လား။ဟုတ်ပါလေ။ကျွန်တော်ပကိန်းကိုတွန်းနေတာနော်။ဟုတ်ကဲ့။အဘစိတ်တာသာနာနာခုနပါကိုတွက်စီရလို့လား။လို့ပါဘူး။ကျွန်တော်ကဘာလုံးနဲ့ရှင်တယ်။ Think dimension ဟုတ်တယ်အဲ့တော့ပကိန်းကကြတော့ကိုတချို့ဒီချို့နေပဲရှင်တယ်ဒါကြောင့်ကျွန်တော်တွက်ကြည့်ရမှာဘာတွေနဲ့ရှင်တာလဲဟောဘာတွေကိုမရှင်ဘူးလဲတွက်မယ်ဟာဘာမရှင်မှကျွန်တော်ပြမယ် screen လို့အသေးစားကြည့်ပါမရရင်လည်းကျွန်တော်ပြန်ပြော screen မမြင်ရရင်ပြန်ပြောနော်အကျဲမြန်မာပါစေအဲ့ဟုတ်ပြီနော်ဒါတမမစင်ကခုနပြောတဲ့ဟာပဲစေချင်း89သဘောတရားလောကုတ္တရာစိတ်8ပါးနဲ့ကျွန်တော်အနည်းလေးကြားလိုက်ပြီလားဒီမှာစေချင်း122ပါးလောကုတ္တရာစိတ်ကို42ထားတွေ့လားဟုတ်ကဲ့အဲ့မှာကာမဝဆရာစိတ်အုပ်စုဟာအပေါ်မှာအကုသိုလ်အားဟိတ်ကမ္မတောနာ24ပါးကိုကာမဝဆရာ54လို့ခေါ်တယ်အဲဒီမှာမဂ်ကိုစိတ်ကနေပြီးတော့ပထမဇန်ဒုတိယဇန်တတိယဇန်သတုတ္တဇန်ပြစ္ဆမဇန်ကိုဒါကိုကျွန်တော်တို့ကဒီပါအယူပါနဲ့လောကုတ္တရာကိုဒါတောပနာစိတ်ကြီးဟာပေါင်းလိုက်တော့68ပါးဇန်စိတ်68ပါးဆိုတာဒါကိုပြောတာเนาะဓမ္မမိတ်ဆီမှာเนาะမြင်ရလားမြင်ရပါတယ်ဆရာဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ခုတွက်သွားမယ်ဝိတက်ဝိတက်ရဲ့ခေါင်းစဉ်လေးကကျွန်တော်တို့ရွတ်ခဲ့မှုတဲ့ဒွေးကျင်ဟုတ်လားဟုတ်လားလို့မြင်တာတရားမှလည်းမဖြစ်ဘာလို့ဘာလို့ဘာလို့ကြပြလို့မင်းညာလားမသိဘူးဒွေးချင်းဆိုတာဒီကိစ္စကမပြောဒွေးချင်းဆိုတာဝိတက်ဒီဇန်ထဲမှာပါလားမပါဘူးလားပါပါတယ်ပါလဲပါတယ်ပါပါတယ်ဘာလဲတွက်မယ်စိတ်ချင်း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 ခုကျွန်တော်တွက်တော့မယ်ဓမ္မမစီမဘယ်ဟာနေရှင်လဲဝိတက်ကဘယ်ဟာနေကိုမရှင်ဘူးလဲရှင်တယ်ဆိုတာမရှင်တာကိုပြောတာဟုတ်ပြီနော်ကျင်းနေဆိုတာဘာပြောတာလဲမရှင်းတာပြောတာဟုတ်လားပြောဆိုဝီတက်ကဒွေးပဲကျင်တာဒွေးကျင်ဆိုတာဘာအဓိပ္ပာယ်လဲဒွေးကျင်ဆိုတာဒွေးပြင်ဆင်ဝင်ကျင်10ပါးကိုကျင်တာပြင်ဆင်ဝင်ကျင်တာမရှင်းဘူးပေါ့နော်ကျင်တယ်ကျင်တယ်ဆိုတာမရှင်းဘူးပေါ့ဟုတ်ပြီအဲ့ဒါဆိုရှင်တဲ့ဘက်ကိုကျွန်တော်စတွက်မယ်အကုသို12ပါးရှင်းလားရှင်းပါတယ်ရှင်းပါတယ်အင်းရေးချလိုက်မယ်နော်မရှင်းတာကိုဒီဘက်မှာရေးလိုက်ပြီဒွေး10တွေ့လားဒွေးကျင်ဆိုတော့ကျွန်တော်ကျင်လိုက်ပြီနော်ဒီရှင်းအောင်ပြမယ်အကုသို12ပါးရှင်းလားရှင်းပါတယ်မရှင်းမရှင်းပါဘူးရှင်းတယ်ဟုတ်တယ်သူကဒွေးမှမကျင်တာဒွေးကျင်ဆိုတာတစ်ခုပဲကျင်ရမှာဒွေး30ပဲကျင်ရမှာဒါဆိုရင်အာဟိတ်စိတ်ထဲမှာဒွေး30ကျင်လိုက်တော့ဘယ်နှပါးကျင်မလဲ10ပါးကျင်မှာဟုတ်ပြီ10ပါးရှင်းပါရေးလိုက်ဟာနောက်ပြီးတော့ကာမသောပနာစိတ်24ပါးရှင်းပါတယ်ရှင်းပါတယ်ရှင်းပါတယ်ဒါဆိုရင်ကျွန်တော်တို့ခုနပြောတဲ့ကြပြားလေးဒီဒီကာမဝါစနာစိတ်54ပါးနဲ့ပဲဆိုင်တယ်ဆိုတော့ကျွန်တော်တို့ကြပြားနဲ့အကျုံးမဝင်တော့ဟုတ်ပြီနော်ကျွန်တော်တို့အခုယူပါကိုကြည့်ရတော့မှာပေါ့ဟုတ်လားယူပါအာယူပါဆိုရင်ရှင်းနိုင်လားမရှင်းနိုင်ဘူးလားရှင်းနိုင်ပါလေဝိတက်ရှိရှင်းနိုင်တယ်လေ तू ကကျင်းတဲ့တည်းမှာမပါဘူးလေဟုတ်လား तू ကကျင်းရမှာပါလေ
တွေးပဲတွေးပဲတစ်ခုပဲကြည့်ရအောင်အဲ့ဆိုရင်ကျွန်တော်တို့ကယူပါယူပါဟုတ်မန်ကောစိတ်ကပထမဇန်ပထမဇန်ဒီကပထမဇန်ဒီကျွန်တော်တို့ပထမဇန်ဆက်တင်နိုင်လားမရှင်းနိုင်ရှင်းနိုင်တယ်เนาะရှင်းနိုင်ပါဘူးတက်ဒီဝိတက်ဒီပထမဇန်ဆိုတော့ပထမဇန်မှာကျွန်တော်တို့ဇန်အင်္ဂါတွေဘယ်နှပါးကိုရည်ကြည့်ရမလဲဝိတက်ဝိစာရာဝိတက်ဝိစာရာဣတိကာဝိတက်မပါဘူးလားပါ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 အဲ့တော့ပထမဇန်မှာဝိတက်ပါလို့ကျွန်တော်ပထမဇန်ရှင်းသွားပြီပြောဆိုဝိစာရာကိုတက်ကြည့်ရအောင်ဝိစာရာမှာကျတော့ဟောပါဦးဝိတက်မှာဒုတိယဆန်ရှင်းနိုင်လားစဉ်းစားကြည့်အောင်ဒုတိယဆန်ဆိုတော့ဘယ်ကနေစလဲဝိစာရာကစတာဝိစာရာဝိစာရာဟာမင်းနော်ဝိစာရာပီတိတုကာအေရကရာဆိုတော့ကျွန်တော်တို့ဝိတက်ပါလားပါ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 ဒုတိယဆန်ရှင်းနိုင်လားရှင်းနိုင်ပါဘူးရှင်းနိုင်လို့သူ့ကိုဒီကရာလာနေနေပေါ့ခါထားမယ်။နော်တတိယဇန်ကိုကြည့်။တတိယဇန်ဒီဒီတက်မှာပါ။ဒီတိယဇန်ဒီတိယဇန်ဒီတိယဒုက္ခဒီတိယကဒီကကရာဆိုတော့ဒီတက်မှာလားမပါဘူး။ပါဘူး။ဒီမှာတော့ဟဲ့ဒီရှင်းနိုင်နော်။သရုတ်ဒဇန်ကိုကြည့်။သရုတ်ဒဇန်ကပါလေ။ဒုက္ခဒီကကရာဒုက္ခဒီကကရာဒုက္ခဒီကကရာဆိုရင်ဝိတက်ပါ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 လို့သရုတ်ဒဇန်ကိုကျင်ရဒီကနေ့မှာဆိုရင်ဒီဥပိ္ပခာအေကကတာဆိုရင်ကျွန်တော်တို့ဝိတက်ပါပါမှာပါပါပါလို့ကျင်လိုက်တယ်ဒါဆိုရင်ကျင်တဲ့ဘက်ကကျင်လိုက်ဒီဘက်မှာဟုတ်လားဒါကျင်တဲ့ဘက်ချမ်းဒါရှင်တဲ့ဘက်ချမ်းဒါဆိုရင်ဝိတက်ရှင်နိုင်တဲ့စိတ်ပေါင်းသည်ဒီဘက်ကဟုတ်လားဝိတက်မရှင်နိုင်တဲ့စိတ်ပေါင်းသည်ဒီဘက်ကဟုတ်လားဟုတ်ပါရဲ့ဟုတ်ကဲ့ဒါဆိုရင်ဒီမှာလေပါတယ်7ဘာတွေ့တဲ့ပုံစံလေးကြာ7ဘာဆိုရင်ဒီမှာ7ဘာမှာ logi ဇန်နဲ့ logotra ဇန်နေနဲ့ပေါင်းလိုက်တဲ့ခါကျရင်7ဘာရတယ်เนาะဒါဒါသက်သက်ပြရတယ်ဓမ္မမိတ်ဆွေများခင်ဗျားဆိုရင်ရှင်နိုင်တဲ့စိတ်ပေါင်းကိုရည်တွက်ကြည့်ပါအောင်ဓမ္မမိတ်ဆွေများဘယ်နှပါရလဲ55ပါ55ပါပါပါဆရာရှင်နိုင်တဲ့စိတ်ကထောက်ဆက်ပါအဲ့ဒါဆိုရင် we test ရှင်နိုင်တော့စိတ်ပေါင်းငါတန်းငါတန်းဝိတက်မရှင်းနိုင်တော့စိတ်ပါဟုတ်ဆောင်တော့ဆက်ပါအဆိုရင်ဓမ္မမစ်စင်ကဆောင်းဝမမေးရင်ဝိတက်ရှင်းနိုင်တော့စိတ်ပေါင်းမြင်များရှိသည်နီးတော့ကိုဖော်ပြပါဆိုရင်အကုသိုလ်စိတ်ဆက်နေပါအဟိစိတ်စိတ်အဟိစိတ်ပါအကုသိုလ်စိတ်ဆက်နေပါစိတ်ဆက်နေပါအဟိစိတ်စိတ်ပါအကုသိုလ်စိတ်ပါအာမီယဝိတက်မရှင်နိုင်သောစိတ်တို့ကိုဖော်ပြပါဆိုရင်ရေးပြတာဒီနေ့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 အဲ့ဒါဆိုရင်ဝိတက်နိုင်တော့စိတ်ပေါင်း55အဲ့55နဲ့ဒီဘက်မှာ66နဲ့ပေါင်းကြည့်လိုက်ပါဘယ်လောက်ရလဲစိတ်တယ120ပါစိတ်အကျယ်120ပါဟုတ်ပြီနော်ကျားလာတော့မမစီမလားကျားလာနေစိတ်အကျယ်120ပါရပါပြီနောက်နဲ့ပေါင်းကြည့်လိုက်ဒါဆိုရင်ကျွန်တော်တို့ဘာလို့120ပါနဲ့တွက်လဲဆိုရင်ဇန်စိတ်အဲမှာမပါဘူးလားဝိတက်ကပါပါတယ်စိတ်နဲ့ပါပါလေပါပါကျင်နေတော့ပါပါဟုတ်ပြီနော်ဒါဆိုရပြီနော်အခုသွားမယ်ဝိစာရဝိစာရဝိစာရဒီဇန်စိတ်ထဲမှာပါလားမပါဘူးလားပါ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 ဘာလဲတော့ပါတယ်ဆက်ကြပါနဲ့ဆက်ကြပါနဲ့သူရဲ့ဆောင်းလေးရပါလေဝိတ္တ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 မပေါ့လားဟုတ်ပါဆရာဟုတ်ပါဘူးဝိတ္တကခါပါလေဝိတ္တဝိစာရဝိတ္တဝိတ္တအားလုံးမဖြစ်ပြဆောင်ဝိစေဘာကိုကြည်ရမှာလားရှင်ရမှာလားရှင်ပေးရမှာလားရှင်ရမှာပါရှင်ပေးရဟုတ်ပြီနော်ဒါဆိုရင်သူရှင်နိုင်တဲ့စိတ်တွေကိုကျွန်တော်တွတ်ရတော့မယ်ဒ
အဲ့ဆိုဘယ်ရနေစတွေ့မလဲအာကုသိုလ်စိတ်ကနေစတွေ့အာကုသိုလ်စိတ်ကနေစတွေ့အာကုသိုလ်စိတ်အာကုသိုလ်စိတ်စမားရှင်နိုင်အောင်ရှင်နိုင်ပါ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 ဆိုရင်ကျေးဇူးပါအာကုသိုလ်စိတ်တန်ဖြည်းဟုတ်ပြီအားစိတ်စဉ်းစားမယ်အားစိတ်စရှိပစိတ်လိုက်တော့ဘယ်နှပါရှင်18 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 18ဒါပေမဲ့စိတ်အကျယ်128ပါဆိုရင်ကျွန်တော်တို့ကအကျယ်နဲ့ပြမယ်ဆိုတော့ကျွန်တော်တို့နော်ပထမဇန်ကိုစဉ်းစားကြည့်ပထမဇန်မှာဒီဝိစာရရှင်းနိုင်ပါပထမဒုတိယဇန်ဝိစာရရှင်းနိုင်ပါလေဟာပါနိုင်ပါလေပါနိုင်ပါပထမဇန်လေးမှအကျိုးဝင်ဦးလားဝင်ပါလေကျုံးဝင်ပါလေကျုံးဝင်နေကျုံးဝင်နေပါမစမဆိုရင်ဝီတက်ဝီစာရဆိုတော့နော်ဝီစာရမှာပါတယ်ပါဟုတ်လားပါပါတယ်ဆရာပါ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 ဝီစာရပါတယ်ကျမစက်တက်ပါဘုရားဆံပါဟောဆိုရင်ပထမဆုံးတက်တာဒုတိယဆံပါလေပါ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 လေပါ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 တတိယဇာမဝိစာပါနိုင်လားမပါမပါတော့ဘူးတတိယဇာမတတိယဇာဆိုဒီမှာဒီဒီကဧကတ္တကဒီကကပုံမနဲ့တကွာဖြစ်တော့ဆိုတော့မပါဆုဒ္ဓဇာတတိယဆုဒ္ဓဇာမလည်းပါပါလေဒုက္ခဒုက္ခဧကတ္တကဒုက္ခဝိစာပါပါမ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 ပါပါဟုတ်နော်ဆိုရင်ဒီဇာမဆိုရင်ဒီကဧကတ္တကဆိုတော့ဧကတ္တကအော်ပါဘူးเนาะအဲ့ဒါမို့ကျွန်တော်တို့အရင်မရှင်နိုင်တဲ့စိတ်တွေကိုတွတ်မယ်ဆိုရင်တတိယဇန်သရုတ်ဒဇန်သမဇန်တိဇန်ဒီစာရှင်းနိုင်လားရှင်းနိုင်ပါဘူးစာမပါလားရှင်းတော့သူ့ကိုညာဘက်ချမ်းမှာထည့်တယ်ကဲပေါင်းကြည့်ရအောင်ရှင်းနိုင်တဲ့စိတ်တွေကိုပေါင်းကြည့်ပါလာရ66 66ပါပါမရှင်နိုင်တဲ့စိတ်တွေကိုပေါင်းကြည့်ပါသောတန်ဆာပါအာသာတာဝိတနဲ့ဝိစာရနဲ့ကစောင်းမကြည့်နဲ့နော်တန်တဲ့ဝိတဝိစာရ cross it ဝိစာရဆိုရင်ကျွန်တော်တို့ဝိတက်ပါထက်တွေ့ရတာလေဟောဒုတိယဇာတ်လမ်းမှာဆိုရင်ဒုတိယဇာတ်လမ်းမပါဘူးလားပါလားပေါ့ဇာတ်နံပါတ်လေးတွေအားလေရောင်းတယ်လေးဝိတက်မှာ55 66ဝိစာရမှာ66 55အဲမှန်တယ်ဝိတက်နဲ့ဝိစာရကမြောင်းမြန်တွက်ကြည့်ရမှာနော်ဥပမာဝိတက်ဒီ55ရှင်တယ်ဆိုရင်ဝိစာရက60ရှင်တာနဲ့ရှင်တာနဲ့ကိုမြောင်းမြန်လှည့်လိုက်ရင်ဝိတက်ဝိစာရကမြောင်းမြန်ဝိတက်ဒီ55 66ဝိစာရဒီ66 55 60ဒါဆိုရင်ဓမ္မမစ်စတီများဇန်ရင်ကအကျယ်နဲ့တွက်တာနှစ်ခုရပါပြီနောက်တစ်ခုဘာကြံသေးလဲဇန်ရင်ကလည်းပါပါတယ်ပကိန်NPT ကိုကြည့်ရအောင်။ဟောတော့ဆက်အကျယ်လိုပဲဓမ္မမစ်စင်တော့ prep ပြရမယ်နော်။ PT ဟုတ်။ဟော PT ။ဟာ PT ။ PT ဒီဇိုင်းကလည်းမပါတော့မပါဘူးလား။ပါပါပါတယ်။ပါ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 လေ။ပါတော့သူ့ကိုဘာနဲ့တွက်လဲ။ဒီတရားကိုစက်ကနေပါ။သူ့ရဲ့ဆောင်းမှုကိုကြည့်ရအောင်။တော်မနာတာတော်မနာရာရှင်ကံအာလာလုံးတင်အလုံးချင်းဟုတ်လားအချောတစ်ခုချင်းရေတမောင်းတော့ဟာဒွေးကျင်ဒွေးကျင်ပြီးဒွေးဒွေးကျင်ဒွေးဝီကျင်ဒွေးတန်တော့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 မနာတာတော်မနာတာတော်မနာတာတော်မနာဒီစာရဒီတိဒုက္ခဒီမောကဝရိယပီတိနော်သူကနမငါးတန်းကပါဒါဆိုရင်သူ့ရဲ့ဆောင်းမုတ်လေးဒီသောမနတရှင်အားလုံးချင်းဆင်ဆင်ဆင်ဒီမှာဗမေ့ရှင်ကအလွတ်မရမှကြာလို့ကျွန်တော်ဘေးမှာစိတ်ကက်လေးပါဟင့်စ်ပေးထားတယ်ပီတိသူကသောမနတနဲ့ရှင်တယ်ကျန်အားလုံးချင်းတယ်ဆိုတော့သောမနတကိုပဲရှင်တဲ့နေရာမှာထည့်ရမယ်ကျန်တဲ့ဟာတွေကိုကျင်းတဲ့နေရာမှာထည့်ရမယ်။ဒါဆိုရင်အာကုသုံစိတ်72ပါးနဲ့ကျွန်တော်စဉ်းစားကြည့်ရအောင်နော်။အာကုသုံစိတ်72ပါးမှာသောမနတဘယ်နှပါးပါလဲ
်လေးပါပါဒီလေးပါပါဒါပါအဲလောဘမှုစိတ်လေးပါတယ်မာသောမနတ္တလေးပါပါဟုတ်လားဘာသာရေးအဖြစ်ခါမဲ့သောတမှုတွေပဲပါဟုတ်ပါတယ်ကျေအဲမောသောမနတ္တကအမှုစိတ်မှာလေးပါပါလေလေးပါတယ်အဲ့ဒါမပါလားမနားလဲ10ပါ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 အဲ့တော့ကျင်းနေလားအကုသိုလ်စိတ်10ပါတယ်10ပါတယ်မဟုတ်ဟာဟုတ်ပြီနောက်ပြီးအားရစိတ်ထဲမှာကြည့်အောင်သမနာကစိတ်အားရစိတ်ထဲမှာကိုကြည့်မယ်သမနာကစိတ်သမနာကသမနာကဘာပါပါဘာနဲ့ဘာနဲ့လဲသမနာကတန်တယ်လားသမနာကဘာရနာဟာတိကစိတ်နဲ့ဟာတိကစိတ်ပါစိတ်ကစိတ်ဟုတ်ပြီနော်ဒါရှင်တဲ့ဟာတွေရေးနေရနော်နောက်တစ်ခုကာမသောမနာ24ပါးကိုကြည့်မယ်သောမနာကဘယ်နှပါးပါလဲဆက်နှပါးပါဆရာပါသောပါဆက်နှပါးဟုတ်လားဟုတ်လားဟုတ်ပါတယ်ဟာဘာဆိုတော့၄ပါးမဟာဝိမမ၄ပါးမဟာကရိယာမှာ၄ပါးဟုတ်ကဲ့ပါအဲဆိုရင်ကမ္မတော်ကမ္မတော်ဘုနာ22ပါးပါတော့အဲအဲ့ဒါဆိုရင်ကျွန်တော်တို့ကဒီစံပုံးနဲ့ပတ်သက်ပြီးတော့ပြီးပါပြီသောမနတရှင်ကျန်အားလုံးကျန်ဆိုတာပြီးသွားပြီကာမဝဆနာစိတ်54ပါးထဲမှာပဲကျွန်တော်တို့အကျုံးဝင်သွားတာနော်โอเคแล้วส่วนเราสิทธิ์อเจอตัดมาส่วนปฐมฌานปฐมฌานมาส่วนเราก็ที่อ๋อปฐมฌานมาปิติป่ะล่ะครับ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 ကျွန်တော်တို့ကမရှင်းတော့ဒုက္ခဆိုတာကိုကျွန်တော်သုံးမနတ်တာလည်းမထည့်ဘူးနောက်ပြီးတော့ပစ္စမဇ္ဇံလည်းကိုစဉ်းစားကြည့်ပစ္စမဇ္ဇံမှာဆိုရင်ဥပိ္ခာအိကျက်ကတာဥပိ္ခာသုံးမနတ်လို့ပါလားမပါဘူးမပါရင်မရှင်းတဲ့ဘက်ချက်ဟုတ်ပြီနော်အဲ့ဒါအကုသိုလ်စိတ်ကိုကြည့်လိုက်မှာအကုသိုလ်စိတ်၄ပါးရှင်းတယ်ဆိုရင်မရှင်းတာက10ပါအဲ့ဒီစိတ်မှာရှင်းနေတာ2ပါးဆိုရင်မရှင်းနိုင်တာက66ပါ66ပါ66ပါအမှတ်တော်နာစိတ်မှာဆိုရင်တောမနာတာ12ပါဆိုတစ်ခါက24ပါ12ပါ12ပါဟုတ်ပြီအဲ့ဆိုရင်ပထမဇန်ဒုတိယဇန်တတိယဇန်ဆိုတော့သရုတ်ဒဇန်နဲ့ပစ္စမဇန်မရှိဘူးပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ဒါပေမဲ့ဓမ္မမစိမရှမ်းတက်တယ်ရှမ်းတက်တယ်ဆိုတော့ရှမ်းမျိုးကြီးတက်တာမဟုတ်ဘူးเนาะပြီးပြီးတော့မှားတယ်เนาะပစ္စမဇံကို17ပါးနဲ့မတွက်မိစေနဲ့နော်ပစ္စမဇံဒီယူပါအယူပါဒီ15ပါးရှိတယ်ဘောဂုတ္တရာက10ပါးရှိတယ်ဘောင်း23ပါးနဲ့တွက်ရမယ်နော်ဟုတ်ကဲ့ခါလေးကျရင်17ပါးနဲ့တွက်ပြီးတော့ဟာဘယ်ရောက်သွားလဲပြီးရှာနေရမယ်နော်အဲ့ဒါဆိုရင်ရှင်နိုင်တဲ့စိတ်ကိုအားလုံးပေါင်းကြည့်ပါစောက်ကိုကြည့်ရစောက်ကိုကြည့်မျက်စိစွာစီမကြည့်စေရအောင်အောင်ကြည့်ရတော့ဒီစီစီဖြစ်တာလိုက်တာဟောပြီရှင်နိုင်တဲ့စိတ်ပေါ်မှာပါရှင်းတယ်52ပါး52ပါး52ပါးအားလုံးမရှင်နိုင်တဲ့စိတ်ပေါ်ကိုရည်ကြည့်ပါအောင်ကိုယ့်ကိုရည်ကြည့်ပါအောင်50 50ပါး50ပါး50ပါး50 50ပါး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 
မမနာတာလေဘာစတိတောင်းနေခုဆိုင်တော့ဒီနှစ်ခုပေါင်းလိုက်ဘယ်လောက်ရလဲချိုးရဲနာနည်းပြန်ပြောတယ်ငါပြောတယ်121ပါဆရာဟုတ်တယ်121ပါပဲရမယ်ဒါကြောင့်မို့ကျွန်တော်တို့စိတ်အကျယ်ဆိုတာအဲ့ဆိုရင်ကျွန်တော်တို့ပီတိရှင်နိုင်သောစိတ်ပေါင်းဘယ်လောက်ရှိပါလဲ51ပါပီတိရှင်နိုင်တဲ့စိတ်ပေါင်းဘယ်လောက်ရှိပါလဲ50ပါအဲ့ဆိုအလွတ်ချက်တော့မလွတ်ချက်ပေမဲ့လည်းစလုံးကြီးတွေကိုလည်းရေးချရအောင်နော်ဥမာဝိတက်ရှင်နိုင်သောစိတ်55ဒါကရှင်နေနိုစိအဖက်ချာဝိစာနာရှင်နေနိုစိအဖက်ချာအဖက်ချာရှင်နေနိုစိ
50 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 50
ုရင်ဓမ္မမစင်များဟာပကိန်းဘယ်နှပါပြီးွားရလဲ6ပါးထဲမှာကိန်း3ပါးပါပါပြီးွားလဲပြောပါဦးဗီတဝိသာကိန်း3ပါးဗီတဝိသာအဲ့ဆိုဘယ်နှပါကျန်လဲ သာဒီကာမဝဆရစိတ်54ပါးနဲ့ပဲဆိုင်တယ်လို့မှတ်ထားရမယ်နော်။ဒါကြောင့်မို့ဆောင်းလုံးပြီးနေတယ်။အဒီမောက်ခဒီဇန်ထဲမှာပါလားမပါဘူးလား။မပါပါဘူး။ပါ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 ။အပိုင်ဘယ်လောက်နဲ့ဆွတ်လဲ။ဆက်ပြီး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 ရမယ်။ဒါဆိုကျွန်တော်တို့ကအကျယ်တွေနဲ့ပဲတွက်ခဲ့ဘူးတယ်နော်။အခုရှင်းချင်းအကျယ်တွေမယ်။ဒါဆိုရင်သူရဲ့ဆောင်းလုံးလေးဒီဒွေဝိကျင်ဝိဆိုတာဘာကိုပြောတာလဲဝိပတ်ကိစ္စဝိစီကိစ္စဝိစီကိစ္စဆိုတာဘာကိုပြောတာဒွေတရားသာဝင်နေစေပါဘာလို့လဲဆယ်ဟုတ်ပြီအခုဒီဆိုရင်စနဘာကလည်းစစင်းသားရမယ်အခုတို့စိတ်စနဘာမှာလားအနှပါရှိကိစ္စတယ်ဗျာစစ်တဘာစစ်တဘာစစ်တဘာဟုတ်ပဲကိစ္စအခုတော့စိတ်မှာဒီကိစ္စဝိစီကိစ္စကျင်လိုက်တော့စက်တပါးနဲ့ငါကျင်လိုက်တာပါဘာလဲကျင်လိုက်တော့အခုတော့စိတ်ကစက်တပါးပဲကျင်တော့ပါဟုတ်လားဟုတ်ပါတယ်ဆက်တပါးရဲ့အဲ့ဒါအိုင်းစိတ်ကိုပြန်စဉ်းစားကျွန်တော်တို့စိတ်လေးနဲ့စဉ်းစားပါစိတ်ကတော့စဉ်းစားကြည့်ပါဘီအိုင်းစိတ်ကိုစဉ်းစားပါအိုင်းစိတ်18ပါးမှာဒီနေ့စကျင်လိုက်တော့ဘယ်နှပါးရှိလဲ18ပါးဒီစပါးရေးချတော့ပြီဟုတ်စင်အဲ့စီဘီဘာလို့စဉ်းစားမလဲဒါမှဒါမှတော့ဘာလို့ပြောနေလဲဆက်နေလား24ပါးဒီစားလား24ပါးလုံးဟုတ်ပြီနော်ဟုတ်ကဲ့နောက်တစ်ခုကဘဟကကျွန်တော်ကာမဝဆရစိတ်54ပါးလဲပြီးသွားပြီမလားပြီးသွားပါပြီကျွန်တော်တို့ဒီစာမုံလေးနဲ့မပတ်သက်တော့ဘူးနော်မပတ်သက်တော့အဲ့ဆိုရင်ကျွန်တော်တို့ပြန်စဉ်းစားမယ်ဘာစိတ်တွေကြံမလဲယူပါစိတ်တွေကြံမယ်အာယူပါစိတ်တွေကြံမယ်လောကုတ္တရာစိတ်ကြံမယ်လောကုတ္တရာယူပါနဲ့အာယူပါကိုကျွန်တော်တို့ဘယ်လိုခေါ်သေးလဲဘာဟဟကုတ္တရာစိတ်ကြံဟဟကုတ္တရာပေါ်ပါလဲနော်အဲ့ဆိုရင်မဆာဘာဟကုတ္တရာအကုန်ရှင်းတာပေါ့ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးနေတဲ့မှာပါဦးလေဟုတ်ပါဘူးရှင်းတယ်ဒီလောကုတ္တရာကိုကျွန်တော်တို့ကအကျဉ်းနဲ့အတွက်မလားအကျဉ်းနဲ့အတွက်မလားจีนเนี่ยเป็นมาครับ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 အဲ့ဆိုရင်မရှင်းလာကတက်ပါဟုတ်ပါဘူးဘူးပါဘူးပေါင်းကြည့်ပါဦးဘယ်လောက်ရ89ပါဟုတ်တယ်89ပါစိတ်အချင်း89ပါရဒါဆိုရင်ဒီမောက်ခရှင်နိုင်သောစိတ်ပေါင်းမြင်များရှိသည်ဒီမောက်ခမရှင်သောစိတ်ပေါင်းမြင်များရှိသည်
စက်တပါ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 တော့အတူကောင်းလေးမဲ့ဘာလဲဝေးဝေးဝေးဆိုရင်မလွယ်ဘူးလားဓမ္မမစ်စင်ကဝေးဝေးပါရဲ့ဆရာအဲအဲ့ဒါဆိုရင်ကျွန်တော်တို့ဘယ်နှပါးပြီးသွားပြီလဲဝီတန်ဝေးပါဝေးပါဒီပါဒီပါဒီပါပြီးပါဝရိယကျန်သေးတယ်ဆန္ဒကျန်သေးတယ်ဟုတ်လားအဲ့ဒါဝရိယလေးကိုတွေ့ကြည့်ရအောင်ဝိရယဆောင်မှုဒီပါလေဝိတန်နောဝိတန်ဝိတန်နောကောလာတယ်မတ်ကျွန်တော်ကလို့မရရင်ဘလို့မှန်လဲဆိုတော့ကျွန်တော်ကစဉ်းစားဒီဇိုင်းအင်္ဂါတော့ရည်ရွယ်ထားလိုက်နော်ဝိတန်ဝိစာဟိုပါပြီးပကင်းကိုရည်ရွယ်ထားလိုက်ပါနော်ဝိတန်ဝိစာဝိရယဆောင်မှုဒီပါတန်တာအမှန်လေးမှာပါတာဆိုတော့ကျွန်တော်ကြပြာလေးကိုယူကြည့်ရအောင်။ဒွေးချင်းတွေဒွေးချင်းတွေဒွေးတန်ဒွေးတန်တော့ဒွေးတန်တော့ရမတ်။အဲဒွေးတန်တော့ဆိုဒီမှာကျွန်တော်ဒွေးပင်စောင့်ခြင်းဆယ်မာယနာသုံးပါး။ဒွေးရမတ်တော့တဲ့သုံးပါး။တော့တဲ့သုံးပါး။တော့သုံးပါးဆိုဒီမှာပါလေ။ပင်စောင့်တော်တာဝဇန်နဲ့တန်တန်ဘုံတန်ဘုံဆိုင်နံပါတ်ဒါဆိုရင်အဲ့အရေးအတွက်ကအားလုံးမနှပါရှိမှတင်တယ်အဲ3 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 3ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့အာကုတ္တစိတ်ကနေပဲပြန်စဉ်းစားအာကုတ္တစိတ်ထဲမှာခြင်းစရာရှိတာဒီပါအဲ့မရှိပါဘူးစက်တစ်ပါလုံးထဲဟုတ်ပြီနော်အဲ့စိတ်ထဲမှာစဉ်းစားကြည့်မယ်အဲ့စိတ်18ပါးထဲမှာဘယ်နှပါးရော့နေလဲဆက်ချောင်းပါဆက်ချောင်းပါဘယ်တန်တော့တဲ့အင်မကြီးရောဟုတ်ပါဆင်းရှင်းလိုက်တာဘာတွေပဲကျန်တော့လဲသူကရှင်းလိုက်ဟုတ်ပါမနော်ရဲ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 ဆက်ချောင်းပါပတ်တီတုတ်ပတ်ဆက်စိတ်ပတ်ပါတော့ပြန်သွားတော့ဟုတ်ပါတီတုတ်ပတ်ပတ်တီတုတ်ပတ်နဲ့မနော်ရဲကိုဟယ်လိုနောက်ဆုံး ISA 18ပါးမှာ66ပါးကျင်လိုက်တော့ဘယ်နှပါးကျင်လဲ9ပါးကျင်တယ်ဟာလေးကိုလည်းသိရမယ်နော်ဓမ္မမစ်စင်ကကျင်တဲ့ဟာပါရဲ့နော်တော့တော့ဝန်းနဲ့ခတိနော်ခတိတော့ပါခတိပါလားဒီမှာဒွေ30ရလဲပါသွားပြီတန်တိရဏကလည်းပါသွားပြီသစ္စာတရားဝဇန်းနဲ့တံပရိဆိုင်တွေဆိုတာလည်းပါသွားပြီ26ပါးပါသွားလို့ကျွန်တော်တို့မှာကြံတဲ့ဟာဒီနောဒရာဝဇန်းစိတ်တစ်ပါးရဲ့ဟာဒီတော့စိတ်တစ်ပါးအဲ့ဒီတော့ပါချက်ပါလဲအဲ့ဆိုရှင်းလိုက်မှာ2ပါးပေါ့အဲ့ဒါဆိုရင်နဗီကာမတောပနာစိတ်24ပါးလုံးကရှင်းလားမရှင်းဘူးဘာမှမနေရှင်းပါရှင်းပါလားဟုတ်တယ်မယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ကာမဝဆရာစိတ်54ပါးအကုန်ပြီးသွားပြီစံပုံးနဲ့မပတ်သက်တော့ဘူးအခုကျွန်တော်တို့စဉ်းစားရမှာကစိတ်အကျဉ်းလားအကျဉ်းလားအကျဉ်းပါဘာလဲဆိုရင်ကျွန်တော်တို့ဇန်စိတ်တွေထပ်ပြောစရာလိုလားမလိုပါဘူးဟုတ်ပါဘူးဆိုရင်မန်ဂိုစိတ်မလိုပါဘူးဆရာမန်ဂိုစိတ်တော့ဘူးနော်မန်ဂိုစိတ်29ပါးထည့်မယ်လောကုတ္တရာစိတ်ရှင်းရှင်းပါဘာဖြစ်ပါ့မလဲပါအဆိုရင်ရှင်နိုင်တဲ့စိတ်တွေပေါင်းကြည့်ပါဦးပါတယ်ဆန်နဲ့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 ဆက်တော့မှာဆန်နဲ့စိတ်ကဆက်တော့ဆက်ချာပါဆက်တော့ဆက်ချာပါဆန်ပေါင်းကြည့်ပါဦးပေါင်းကြည့်ရင်69ပါ79ပါ69ပါပါအဲဟုတ်ပြီကျွန်တော်ကြ བྱ ာလေးကိုချက်ခိုင်းတာဟောဒွေတန်တော်တက်အကျင်မတ်ဆိုတာကကျွန်တော် ISA 18ပါးထဲမှာ16ပါးကျင်လိုက်တာ16ပါးကျင်လိုက်ရင်ကျွန်တော်တို့ဒီ i စိတ်နှစ်ပါးနဲ့ပဲတွက်ရမယ်။နောက်ပြီးတော့အချင်းဇန်စိတ်ထဲမှာမပါလို့အချင်း89ပါးနဲ့ပဲတွက်တယ်။ဒါကြောင့်မို့83ပါးပဲရတယ်။အဲဆိုရင်ကျွန်တော်တို့ရပြီလားဓမ္မမိတ်ဆွေများ
Okay, yeah, okay, I'll be happy. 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 Okay, I hate. เอาสิบาบาเจมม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 าเอาสิอะไรสวยซานาดีซานสิทธิ์แท้มาปาละมาปาอูล่ะปาปาครับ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 
မယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့စပြီးတော့ရေးချမယ်ဆိုရင်ဘယ်ရနေစရေးချမလဲအာဟုတုစေအာဟုတုစေနေတာအာဟုတုစေနေတာဘာလဲစေတာအဲ့မဆင်းနေပါဘူး။အဲ့ဆိုရင်ရှင်နိုင်ဒီရှင်နိုင်ချင်းဒီဆယ်ပါဆယ်ပါပဲဆယ်ပါဆယ်ပါနောက်တစ်ခုကအမတော်ပနအဲ့စိတ်ထဲမှာကအဟဲ့ဟဲ့အကုန်လုံးဆက်ရှိပါဘူးကအမပါဘူးကနော်ဆက်ရှိပါလို့ဒီနှစ်ခုကကျင်လာပြီသားအဆိုအဲ့စိတ်ဆက်ရှိပါမပါဘူးကမတော်နာစိ24ပါအကုန်ရှင်းတယ်24ပါလို့ရှင်းတယ်ဟုတ်နော်အဆိုရင်ကျွန်တော်တို့ကြပြားလေးဒီမှာပဲလမ်းဆုံးသွားပြီကျွန်တော်တို့ကာမဝဆရစိတ်54ပါပြီးသွားပြီဆိုတော့ဆန်စိတ်ကိုမန်ကုတ်စိတ်ဆက်ခွန်မယ်ပါလောကကစိတ်ရရှိပါဘုရားတိစီပါဟောဒီပါတော့ဆန်လေးချက်ကုတ်စတာနေပါဘူးဘူဘာဘာ69 69အဘိ69ရဲ့20ရဲ့ပေါင်းကြည့်ပါ69 69 69ကိုယ်ပါမစ်စင်များဆန္ဒရှင်နိုင်သောစိတ်ပေါင်း69 69 69ဆန္ဒမရှင်နိုင်သောစိတ်ပေါင်း69 69 69အဆင်မမစ်စင်များပကင်း6ပါလုံးပြီးသွားပြီပေါ့ပြီးပါဟုတ်တယ်နော်ဟုတ်ကဲ့ပြီးသွားပါတယ်ဟုတ်ကဲ့ပါအဆင်ကျွန်တော်တို့လွတ်ချက်ထားတာလေးကိုပြန်ပြောကြည့်ရအောင်နော်ဝိတက်ရှင်နိုင်သောစိတ်69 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 69
သနာရှင်နိုင်သောစေပါပါပါသောက်တင်များကြည့်ပြီးပြောနေကြသောက်ပါလေကြည့်ပြီးပြောနေကြဘောဒါဘောနမရှင်များကြည့်ရမယ်အဲ့ဒါမင်းအောက်ကစားစုပါမယ်။အလုံးမရဘူး။ဆိုတော့ဒါပေမဲ့တပြေးပြေးနဲ့တော့သိပြီ။ပြီဆိုတာပါ။ကြည့်ပါများရင်မသိဘူးလား။သိပါလေဆင်။ဟာပဲချင်။ကြည့်ပါများရင်လည်းသွားရင်မသိဘူး။ကြည့်ပါများရင်သိရမယ်။ဒါမှမသိဘူး။အဲ့ဆိုရင်ကျွန်တော်ဒီနေ့ပြောတဲ့ပကိန်း6ပါးရှင်ရင်လည်းရှင်မယ်မရှင်ရင်လည်းမရှင်ဘူးဆိုတာအဲ့ဒါကိုပြောတာနောက်ပြီးတော့ဘောပေါက်လားတပါးမစင်ညာဟုတ်ကဲ့ပေါက်ပါမစင်ဟုတ်ပါဟုတ်ကဲ့ပါအဲ့ပကိန်း6ပါးထဲမှာကျွန်တော်တို့ကအကျဉ်းပြောမယ်ဆိုရင်ဇန်အင်္ဂါပါတဲ့ဟာလေးရှိမယ်ဇန်အင်္ဂါမပါတဲ့ဟာလေးရှိမယ်ဟုတ်ပြီနော်ဇန်အင်္ဂါပါတဲ့ဟာဆိုရင်ဘာနဲ့တွက်လဲစ
ိတ်အကျင့်နဲ့တော့အကျင့်တရားမဆက်ပါဘူးအကျင့်နဲ့တည်းဟုတ်ပြီအကျင့်နဲ့တော့ဘာလဲဟာဆိုရင်အစိတ်တွေချက်နေတာဘာလဲဆက်နေတာဘာလဲစက်ကုန်းနဲ့တည်းဟုတ်တယ်ကဗျာလေးကိုလည်းအမှတ်ထားရမယ်ကြပြလေးကပါလေသူရောကြွေးချင်းတွေတွေတွေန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 ော်ဘယ်ဘဝကြီးရမလဲဆိုဘဝစတိုင်းကြီးဟုတ်လို့ဆိုကျွန်တော်နိဗ္ဗာန်မှာမရောက်သေးတာဒီတရားတွေကိုဘယ်ထိသိရမလဲဆိုတဏှာအဆုံးထိသိရမှာကျွန်တော်တို့ဒီအရာတွေကိုမေ့ပြလို့မရဘူးအတိဝနာဖြစ်အောင်လုပ်ရမယ်ကျွန်တော်သေသွားရင်လည်းကျွန်တော်တို့ဒီတရားစကားအတန်လေးကြားရရင်ကျွန်တော်တို့ချက်ချင်းသဘောပေါက်လာကျွန်တော်တို့ဥမာဆရာမကြီးပြောတဲ့တပ္ပတိ14ပါးကြားပြီမလားဟုတ်ပြီစကတပုံညာသာဆက်စရာကျွန်တော်တို့ရှင်းရပြုတ်ခဲ့တဲ့ကုသိုလ်ကြီးလောက်ခဲ့လို့ကျွန်တော်ဒီတရားတွေကိုနားရတာဓမ္မမိတ်ဆွေများအလဟတ္တနားရတာမဟုတ်ဘူးအကြောင်းမရှိဘဲနဲ့လည်းမနာဘူးเนาะဒါကြောင့်မို့ကျွန်တော်တို့ကအကြောင်းရှိခဲ့လို့လားကျွန်တော်တို့အကျိုးအနေနဲ့ဒီဘဝမှာပြန်ပြီးတော့လေ့လာရတာဒါကြောင့်မို့ကျွန်တော်တို့ပြန်စဉ်းစားလိုက်ပေါ်လာတယ်ဆိုတာအဲ့ဒါကိုပြောတာနိဉာဏ်နေမှာပြန်ရှင်းတာတစ်ခါတည်းဖြစ်ဖို့လားဓမ္မမိတ်ဆွေများဒီနေရာဟာရောက်ဖို့တလို့ရှိတယ်ဆိုပြီးခံစားမှုလားကံစားပါလေကံစားပါလေဘောစတိုင်းစပိုင်ပါဟဲ့ဘောစတိုင်းဘောစတိုင်းဒီအကြောင်းတရားလေးကငါသိနေတယ်လို့ပဲဆိုတာလည်းရှိတယ်ခါလေးတွေကဘောစတိုင်းမှာကိုကမမှတ်မိတဲ့အရာလေးတွေကပြန်မှတ်မိတယ်ဒါကြောင့်ကျွန်တော်တို့ကဒီဘောကမှာသိစမလို့အကြောင်းမပေါ်လဲဟလာကျွန်တော်တို့နောက်ဘောကမှာကျွန်တော်တို့ကတော့တပန်စီအင်္ဂါဖြစ်နိုင်တယ်လို့မိုးကုတ်ဆရာတော်ကြီးဟောတာလေနော်။အများကြီးဟောပြောပြသတာဒီကြားနေနေဒီအကြောင်းတရားလေးကိုပြန်ပြီးနားထောင်ရင်းနဲ့သလုံးတပါသားကိုရပြီးတော့ဂါထာလေးတစ်ပုဒ်ရပြီးတော့ဟဲ့လားမဉ္ဇဉ်ပုံဉ္ဇဉ်ရရှိသွားတဲ့ပုံကိုယ်လေးဆိုတာအလကားရတာမဟုတ်ဘူးဘောစတိုင်မှာသူတို့လည်းကြင့်ခဲ့တာ။အဲသူကအရင်မိုးနေတဲ့တန်တတိအမတ်ကြီးတော့မှဒီတရားရနေမှာမဟုတ်ဘူးလို့ထင်ပေမဲ့လည်းကြားသွားတာပဲ။ဒါကြောင့်မို့ဘောစတိုင်မှာအိစမလျော်ပဲကျွန်တော်တို့သူတို့ဘာရဲ့ဝင်ထဲမှာဝင်စားတယ်ဘာသာကြားထဲမှာဝင်စားပြီမဲ့လေဒီတရားတန်တွေကိုကြားတယ်တရားစာပေတွေပြန်လေ့လာရင်းနဲ့ပဲဗုဒ္ဓဘာသာပြန်ဖြစ်တဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားတရားဟောဆရာဦးဆန်းလွင်တို့ဘာလို့ဆိုတာလဲအဲဓမ္မမစ်စီများလည်းကြားမှုတာပဲဘာသာကြားဖြစ်ပြီမဲ့လေဒီကိစ္စတွေကိုပြန်ပြီးတော့ပြန်ပေါ်လာတဲ့ခါကျတော့သူတို့အတိတ်ဘဝတွေရတယ်သူတို့အထုံနေပါပြီသားအာလာရှန်ကောတွေပုံနေပါရင်မဟုတ်ဘူးနော်အမေစင်ကအွန်လိုင်းမှာပြောနေရတာကျွန်တော်သိမစပါဘူးကျွန်တော်ကအစမ်းထဲမှာဆိုရင်စတာငိုက်တယ်လူတွေပါဆိုဒီလိုမျိုးပဲပါစတာလက်ပြအောင်ဖိတ်ဆိုလိုက်တာလည်းပြတ်သွားတယ်အမေကျွန်တော်ကလေဟိုဒီចောင်းသားဘဝကဆိုးခဲ့လို့လားမသိဘူးအဆိုးမှန်သမျှမဟုတ်တာမှန်သမျှကိုကျွန်တော်အကုန်သိတယ်တွေ့နေတာနောက်ပြီးတော့ကိုယ်လိုမဖြစ်စေချင်ဘူးပေါ့နော်ចောင်းသားဘဝတော့ကျွန်တော်တို့ကဆိုးခဲ့တာဘူးအဲနောက်ပြီးတော့အဲ့တော့ online သင်ပုံအောင်စိုးသေးတယ်မိတ်ပိတ်ပြီးတော့ကျွန်တော်လုချင်တာလည်းမပိတ်တဲ့လူတွေရန်စာမေးချင်တာကျွန်တော်ကပိတ်တဲ့လူတွေကတော့ရန်စာမေးချင်တာအဲ့ဒါရန်စာပြီးတော့ဗီဒီယိုပိတ်တဲ့လူတွေတွေ့တယ်ပိတ်ကြည့်နော်ပုံတော့စာမေးမှာလာလို့ပိတ်ထားတာပါအေးပါအေးပါဒါကတော့နားလည်ရမှာပေါ့နော်ဆရာမလာလို့ပါဆရာဟောဟုတ်ပြီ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 ဒါတော့နည်းနည်းနားလည်တယ်ဒါဆိုဖွင့်တဲ့လူတွေလည်းပြန်မပိတ်သွားနဲ့เอลบีเอาจนดีเนี่ยตะไลค่ะปะเก้ซิเนาะเอลบีนาบีอ่ะจนตินเนี่ยหาดีดีนี่ตินน่ะดีเสตะไตกูมูดีพี่รอไส้บลาชินเลยสระจนตรวจอ่ะเนาะกัมบิโอกะอกูจนเราปะเก้6บาสู่ดีมาไส้ลาเสตะไตนั่นแหละเสตะไตเสตะไตเนาะเสตะไตบาเราซินซานี่แหละเนาะမလေးရင်ခွဲအောင်မလုပ်ကြပါနဲ့အပြီးအစိုးရကျွန်တော်တို့အင်္ဂသမန်73ပါးထဲမှာကျွန်တော်တို့တပ္ပစိတ်တာတဏ္ဍာနာ9ပါးရှိတယ်ပကိ6ပါးရှိတယ်ဒါလေးကိုဒီနေ့သင်နေတာအင်္ဂ73ပါးကိုသင်နေတာဒါပေမဲ့တပ္ပစိတ်တာ9ပါးဒီစိတ်တိုင်းမှာမရှင်းဘူးလားရှင်းပါတယ်ရှင်းပါတယ်ပြရလားလူသေးလားလူတော့ပါပြရစိတ်ကိုစိတ်ဖြစ်ဖြစ်အာဟိစိတ်ဖြစ်ဖြစ်အကုန်လုံးမှာပြောရတယ်လောကုတ္တရာစိတ်ဖြစ်ဖြစ်ဇန်စိတ်ဖြစ်ဖြစ်အကုန်ပါတယ်အမ
အကြောင်းတို့ပြပြစရာမလိုလို့မတွက်တာနမမစင်ဘာလို့မတွက်တာလဲမပြောနဲ့နော်အဲပကိန်းကြတော့တွက်ရတော့ကိုတချို့ဒီတချို့ရောရောပြောပြောရှင်တယ်ဆိုတော့ရှင်ရှင်နမစင်ဆိုရင်ကျွန်တော်ပြန်ပြောမယ်ဇိုင်းငါဘယ်နှပါရှိလဲဇိုင်းငါဘာဘာဘာလို့မပြောပါမိပီတီတီရန်နေဝါဘာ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 ဟုတ်ဒီပကိန်းကြတော့ဘယ်နှပါရှိလဲဟုတ်ပါဘူးဘာလို့ပြောပါလဲဒီတက်ဆိုင်တာဒီကရာမဒီတာဒီတာဒီတာအဲ့ကြပြာရုပ်ပူဇော်ကြအောင်လက်ချိုးရပါလက်ချိုးရပါဒီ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 ဒ
ပြန်ဆုံးနဲ့ပြရပါလို့နော်မမစင်များစာလေးကြည့်ခဲ့ပါအကျန်းစာလေးနေနဲ့အကျန်းစာဆိုပေမဲ့ကျွန်တော်ပြောပြမယ်စာအုပ်တုပ်ထားစစ်တဲ့ပိုင်းနော်မဆူစီဒါကိုချစ်လို့ရတဲ့ဟာတွေပေါ့အဲ့မှာရေးပြီးပါဒီပြီးတွက်ပေးတာနော်ကျွန်တော်မမေးကြရင်ကြည့်ပြီးကြည့်ပါနော်ဓမ္မမေးကျွန်တော်ထောင်ပြရမှာနော်အကင်း6ပါးကိုတွက်ခင်ပြီးပါနော်မရရင်ချက်ပတ်ပို့လို့ရတယ်နော်မရရင်ကျွန်တော်ပြန်မေးဟုတ်ဆက်ပြီးမေးလို့ရဟုတ်ဆက်ပြီးနော်ဟုတ်ကဲ့ပါကျွန်တော်ဓမ္မမေးစင်ကဒီနေ့တင်ငန်းစာဒီမှာပဲအဆုံးသတ်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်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 